Ghost Story ဝါချန်နယ်ကိုချစ်ခင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါ။ထုံးလွှင့်တင်ဆက်ပေးချင်တာကတော့စာရေးသူဆရာတရိဆက်ကရေးသားထားတဲ့တမန်ကြားမော်ဆိုတဲ့စိတ်ဝင်စားဖွယ်ရာဇာတ်လမ်းစာဆုံးကိုထုံးလွှင့်တင်ဆက်ပေးမှာဖြစ်ပါတယ်။ Subscribe နဲ့ခေါင်းလောက်လေးနှိပ်သွားပေးဖို့တောင်းဆိုပါရစေ။ကျေးဇူးပါ။ဒါဆိုရင်တော့ဆက်လိုက်ပါတော့မယ်။ကျွန်မတော့ခိုင်ပါရှင်။တော်တောင်မာယာနဲ့လျှို့ဝှက်ချက်တွေကအတွေ့အကြုံနဲ့တဲ့သူတွေအတွက်ညားစွာအန်ဒီအများလာတဲ့နေရာသားဖြစ်ပြီးတောကောင်ကြီးတွေရဲ့အန်ဒီအကြောင့်အသက်ပြီးအန်ဒီအနဲ့ကြုံတွေ့ရတာရှိတယ်လို့တေးငယ်တော်လေးအစိပ်ပြင်းတဲ့အသက်တော်တချို့ကြောင့်သိရတာမျိုးတွေလည်းရှိပြီးတယ်။ပြည့်ဝစိတ်တကောင်လောက်ကိုဘာမှကြောက်စရာမလိုပင်သို့တော့ပြည့်ဝစိတ်ပေါင်းမြောင်များစွာတွေကဝင်းဝင်းပြီးတော့တိုက်ခိုက်မယ်ဆိုရင်တော့လူတရားမဆိုထားပါနဲ့စင်တကောင်တေးပဲနိုင်ပိုင်းအတွင်းမှာအယိုးစုဖြစ်နေပြောင်းလဲသွားနိုင်တယ်သိငယ်တဲ့ဘဒုကောင်တကောင်လောက်ကိုမှုစရာမလိုတော့ပဲလေဘဒုကောင်အရေးအတွက်များစွာရှိတဲ့ဘဒုကျင်းတဲ့ကိုကြာသွားမယ်ဆိုရင်တော့နိုင်ပိုင်းမနဲ့ပိုင်းအတွင်းမှာပင်အသက်ပြောက်ပြီးအယိုးစုဘဝကိုရောက်သွားနိုင်ပြီးတယ်ရှေးထဲမှာနေတဲ့ပေါရိတာရာငါလို့အမည်ပေးထားတဲ့လူသားပါဝင်အသားစားငါတစ်မျိုးမှာအရွယ်စားကလောက်ပါလောက်သာရှိရတဲ့အတွက်တကောင်ကိုကြောက်စရာမလိုတော့လေအကောင်ရည်တက်များတဲ့ငါ့အုပ်ထဲကိုရောက်သွားပြီးဆိုရင်တော့အချိန်မကြာခင်မှာပင်အယိုးဘဝကိုပြောင်းလဲသွားနိုင်ပြီးတော့တယ်ဒါကအကောင်ရွယ်စားသိငယ်တော့လေကြောက်စရာကောင်းတဲ့တတ္တဝါတွေအကြောင်းကိုဖော်ပြပေးခြင်းဖြစ်ပြီးတခြားအကောင်ရွယ်စားသိတော့လေအစိပ်ပြင်းလာတဲ့ကြောက်စရာကောင်းတဲ့တတ္တဝါတွေလည်းရှိကြသေးတယ်။မွေးကင်မီကပင်ကူရေကျော်စသဖြင့်တတ္တဝါတွေသာဖြစ်ပြီးရေကျော်ကပင်လယ်ပြင်မှာတွေ့ရနိုင်ပြီးအရွယ်စားကအခြေမြင်လောက်သာရှိတာသို့တော့ထိလိုက်တာနဲ့အစိပ်တက်ပြီးတော့သေဆုံးနိုင်တဲ့တောတောင်တွေမှာတရိတ်ဆန်တွေအနေဒါမကဒီပင်နဲ့တပ်ပင်တွေရဲ့အနေကလည်းရှိနေပေသေးတော့တယ်အစိပ်ပင်လိုတက်ပင်မျိုးဆိုရင်တော့တက်ပင်ပတ်ဝန်းကျင်တစ်ဝိုက်ကိုရောက်တာနဲ့မင်းအစိပ်သင်းကတည်ဆုံနိုင်နေတချို့တက်ပင်နဲ့ပန်းမွင်တွေကဥပေတံမြင်နဲ့လူနဲ့တရိတ်ဆန်တွေကိုအန္တရာယ်ပေးလေရှိကြတာရနံသင်းပြီးတော့အပွင့်လာတဲ့ပန်းမွင်ရှိရာစီကိုငှက်စားတဲ့တရိတ်ဆန်တွေကဝိရေစုံရံအတွက်ရောက်လာပါကပွင့်ချက်ကပိတ်သွားပြီးတော့ဖန်ဆားလေရှိပြီးတယ်နာဂတောင်တန်းဒေသမှာရှိနေတဲ့ဖာရင်ရံရွာမှမုတ်ဆိုးတချို့ကြုံတွေ့ခဲ့ရတဲ့အန္တရာယ်ကကြောက်စရာကောင်းလာပါတယ်သူတို့ရောက်သွားတဲ့နေရာကငပြောရွက်နဲ့တူတဲ့အပင်တော်တွေရှိနေတဲ့နေရာဖြစ်ပြီး၎င်းတို့၃ယောက်မှမုတ်ဆိုးဝါရင်လာပြီဖြစ်တဲ့ရမ်ဆူယန်စီနဲ့ကပူးတို့ပင်ဖြစ်ကြတယ်။၎င်းတို့ရောက်နေတဲ့နေရာကလူသူအယောက်အပေါက်နေလာတဲ့တောရင်းတနေရာဖြစ်နေပြီးထိုးစမ်းတဲ့မြင်ကွင်းတွေကိုတွေ့နေရခြင်းဖြစ်ပြီးငပြောပင်နဲ့တူနေပြီးအရွက်ကလည်းငပြောရွက်နဲ့တူတော့လည်းမကြည်လာပါသေး။အစိမ့်ရင်အောင်ရှိနေပြီးတော့အရွက်ကြောကအတော့ပင်မှလေးတယ်။အပင်တပင်မှ၄-၅ရွက်သာရှိတာဒီပင်တွေကဘာပင်တွေလဲ။ငါတော့တကားမှမတွေ့ဘူး။ရှန်စီဆိုသူကပြောလိုက်တယ်။ငါပြောပင်နေမဟုတ်လား။ငါပြောပင်နေတူနေပြီမင်း။ငါပြောပင်တော့မဟုတ်ဘူးလေ။ဒါဖြင့်ဘာပင်ဖြစ်မလဲ။ငါလည်းမမြင်ဘူးဘူး။သူတို့စကားပြောနေစဉ်သူတို့မြင်နေရတဲ့တိရွက်တွေကကရော့လေးထိုးလာပြီးခနာကျဲမှပင်အရွက်အလုံးလိတ်သွားကမှုပြောင်းနေကဲတို့ဖြစ်သွားပြီးတော့တယ်။လူတန်ကြားတာနဲ့ဒီတိရွက်တွေကဘာကြောင့်လိတ်သွားတာလဲ။ရမ်ဆူကတန်အတော်ကြည့်ပြီးတော့မေးလိုက်ချင်ဖြစ်ပြီးတယ်။ဒီခိုင်မှာပင်အရွက်လေးကမှုတ်ပြောင်းတဲ့ံဖြစ်နေတဲ့ရွက်လေးတိုင်းကသူတို့ရှိရာဘက်ကိုခေါင်းလေလာတာဒါမကောင်းဘူးအကာအကွယ်ရိုက်နေအောင်အမြန်ဝင်ကြကပူးဆိုသူကတရီပေးလိုက်တဲ့အတွက်သုံးယောက်သာတက်ပင်တက်ပင်နောက်ကိုအလင်းမြန်ပြေးဝင်လိုက်တော့တယ်သူတို့တက်ပင်နောက်ကိုရောက်ရုံမဲ့ရှိသေးတယ်ရွက်လေးပြောင်းနေတဲ့နေရာအစိမ့်ငွေတွေထွက်လာပြီးတော့မှုတ်ထုတ်လိုက်တော့တာအစိမ့်ငွေတွေကဆော့ဆော့ကသူတို့ရဲ့နေရာတစ်ဝိုက်ကိုရောက်လာကြပေးလိမ့်ပြီးအစိမ့်ငွေတွေကမိကူးငွေတွေနဲ့အတူကပြားလဲလဲအရာမျိုးဖြစ်ပြီးတယ်ဒါအစိမ့်ငွေတွေပဲမရှူမိအောင်မျက်နှာအဝတ်နဲ့စီးထားကြတယောက်ကတရေပေးလိုက်တော့ပါလာတဲ့အဝတ်တွေနဲ့မျက်နှာကိုအုပ်စီးထားလိုက်ကြတော့တယ်ဒါလိုမျက်နှာကိုအဝတ်နဲ့စီးကအဲ့ဒီနေရာကနေအမြန်ထွက်ခဲ့ကြတာသူတို့သုံးယောက်ပြန်ထွက်သွားကစကားပြောရနေပျောက်သွားပြီးဆိုတော့မှဆော့ဆော့ကဖက်လိုက်တဲ့ံဖြစ်နေတဲ့အရွက်တရတဖြည်းဖြည်းနဲ့ပြန့်၍ပြန့်၍လာပြီးခဏကြာမှတော့မူလချိန်နေတိုင်းပြန်ဖြည့်သွားခဲ့လေတော့တယ်ရမ်ဆူတို့၃ယောက်မှတနင်္လာရောက်တော့မှမျက်နှာပေါ်မှာစီးထားတဲ့အဝတ်တွေကိုဖိအတော့ပါအောင်ရှုကြရပြီတော့တယ်။ငါတို့လည်းတောင်ပေါ်မှာမွေးပြီးတော့တောထဲမှာကြီးလာကြတာပါပဲ။ဒီလိုကြောက်စရာကောင်းတဲ့အပင်မျိုးတွေတော့မတွေ့ခဲ့ဘူးသေးပါဘူး။ဒီလိုရန်စီကပြောလိုက်တော့တောထဲမှာတော့လူအန်ရဲ့ပေးနိုင်တဲ့အပင်တွေအများကြီးရှိနေမှာပေါ့လေ။ငါတို့မသိသေးလို့သာဖြစ်မှာပေါ့။ဒီလိုပြောဆိုရင်းနဲ့ရှောင်းလာရာတနင်္လာရောက်တော့ကြောက်စရာကောင်းတဲ့ဖက်လေတောလိုမျိုးကိုထပ်ပြီးတော့တွေ့ရပြန်တော့တယ်။အဲ့ဒီတော့ကတော့တတ်တန်းရင်နေပြီဖြစ်ပြီးအပင်ရေအတွက်ကတော်တော်ပင်များလာတယ်။အရွက်ရဲ့အယောင်တွေကမှိုင်းညို့နေပြီးအပြာနဲ့အနက်ယောင်တွေယောနှောနေတာ။အဲ့ဒီရွက်လေတော်တဏှာတဝိုင်းမှာတော့အယိုးစုဘဝကိုရောက်နေတဲ့တရိတ်ဆန်တွေကိုလှမ်းပြီးတော့မြင်ရပေတော့တယ်။အဲ့ဒီတော့ကတခြားမဟုတ်ပါသေး။အစိပ်ပြင်းလာတဲ့ရွက်လေတော်ပင်ဖြစ်ပြီးတဲ့
အပင်ပဲစားကတိတ်ပြီးတော့မမြင်မင်းနဲ့လူတရတာတာလောက်တာအမြင်ရှိနေပြီပုံမှန်တရံကငပြောပင်ပူလေးတွေနဲ့တူနေပြီးတော့တယ်အရွက်ကငပြောရွက်လောက်တာမကြည့်ပဲနဲ့ခုံမင်းရွက်လောက်တာရှိပြီးတယ်ငပြောရွက်ထက်အရွက်ကြောမာနေပြီးအစိမ်းရောင်ရှိနေတာပင်စီထဲမှာအစိမ်းရည်ရှိနေပြီးအဲ့ဒီအစိမ်းရည်ကိုအခုငွေဖြစ်နေမှထုံနိုင်ပြီးအဲ့ဒီတက်ပင်တွေမှာအချိန်တွေကမထူးကြပါကတာမန်အနေထားတိုင်းသာရှိကြတယ်အ
do piani bi, a be machine a say you go so you laya, a pia yin yao, tamamo, a piane and a yao yot had the gate do piabio, my new lads and piabidi. A you are alunga, a dandarinia bago le lara, Lu tamamo, to raise sandaga, many muego yalabi suwaga, a yadria, a lulia li doya, mo piani the pui piadabi, dinamaro, every mo piani a say you go moto like dore. Me mo de mi biaune, mi go muri moto lai de ge do pie, a sang muriga, lunet raisa ni tango laya bien out, a sang wene tideka, leta di song yang lidore. Ubama. Tame de ye sare, daughter raisa, da gang ye, a say tem bio, leta ni ago, dure dra, tata tatawa, da ganga, a sapiane, satang ya, an ago yang lavaga, eri tatawale, a sang we tembi, tame di song ya genu da, eri niya dawaima, da raisa, yu suri, an andia shinita dem pia bidi. A say piene, yale doriga, niare mamashiedra, de da canibi, lurai matribu, mumienbu jabadi. Why it mosuri lauda, eri bene down di jari. Eri mosuri de ma, why it mosu di samontale bawene. Samontanga, adanga sezo ye cashinibi. Maye yamabe ni tine do. Tatalo jotani drema lele dwalaga, mosu loneda, adamu went down bugeli dori. Dia maro lagano yago, lena gaitari apwe de pwe yala jabi. เจียวปีเป้มาลาเรกงเตอภွေเมนဖြစ်ပြီးလေလူခုနှစ်ယောက်ပါနေပြီတနန်းနေ့ဝဲယူလာတဲ့ကုန်ပစ္စည်းတွေလည်းပါလာကြလေတယ်။တောင်းတန်းနေပေါ်မှာတွားလာနေကြတဲ့ကုန်တွေမှာဒေတာခံတွေထဲမှာပစ္စည်းဝယ်တဲ့ခါဈေးကိုတရားတန်ချိန်မပေးဘဲနဲ့နှိမ်ပြီးတော့ဝယ်ယူကြတယ်။ဈေးနဲ့တဲ့အတွက်မရောမှာကတနန်းနေ့ပြကလူရဲ့တိုက်ခိုက်ပြီးတော့ယူကြတယ်။ကုန်တွေအဖွဲ့ချင်းချင်းလေးအခွင့်အရေးရတယ်လို့တိ
gần nhà mà lại lùi đây đó, sau này trả lại đấy. Ngã đầu làm việc sao mà biểu rồi vậy? Mấy nó tuổi lâu mới chụp được mày. Ai lừa cái đồ chơi mao biểu số lì đó đấy? Đã chả mao số sao mao thằng à? Sao đã rồi vậy mà sao bạn ấy? Mấy nó tuổi trên này lên ra ăn luôn ngã lại bộ bì ba mày. Chả lùi biểu rồi mà, chỉ là tuổi trả lì đó đấy. Nào đó chỉ có công ty này đủ, sao mao thằng này biến lại bì. Khi em trở về sao mao thằng à? Sao đã rồi cậu lại làm mấy nia cho cô cậu biểu biểu trả cái đó? Nào mà công ty phải này lại tuổi lì đó đấy. Thì yêu công ty ở phía tòa lưu đề này mà nà gà trâu nàm bò mà về xì nì đi lì đù lãm mà dì xì đề này gò phía bì đi đà cháu nhau phá gò ưu trì gà lãm bia khó sàng tòa lì á tà nì yào trò nhau bia là đề phá lì bè nì xì á trò gò yào xì tòa kè lì bì bà bè nì lì gà mông bè nì bà ưu à xì bà vè nì lì xà mông thang à trà lù bió gà phá lì đò xì á mà phía khó tòa lì đi lưu đàn cháu rò phá lì yết đì à chỉ khi ông sưu bao bên người cô, lần này thì lại bà gà, ấy vậy à lòng tình đoạt được cái đó, phải lấy đồ mà xí để ở bên à lòng, ấy vậy lấy đồ trả cho nạp phía bên. Thì thế này cô miên ó, xí à này đoạt này là mong thằng à, ở tên bà là để cầu số cô, nhớ nào bà mà xuất trả thà lại đó. Cháu đó chỉ yêu công để phải gà, tự đi mà biểu mình lại mì bà gì. Mà cha kia mà, ấy vậy lấy này này là ngà này, ở xe ngồi đi mâu thu lại trả bì. Tập yên này thêm mâu thu lại xem phía đề đoạt cháu, cháu đó lòng bà lấy lấy yàng xí để ở khu ngồi đi, phong loan đoạt lì đó đi. Chỉ yêu công ty khuôn nhau gà rô, ở trên này cũng mất tí đề đoà, bà lũ à mẹ mất tí nè xin nè chá xí. Ở xây ngươi rì tình à, tí hào bì tí hào, ở yêu dù bia lê chá tòa lì à, nhấn à ổ thả rì xa mông thẳng tí hào ta chạy nghe rô rì. Ở đàn chá rô ảy rì nè gô, xóa ta đất xúc yào là chá lì rì. À lâu, nhấn à gô ở quên nè phong thả chá rà. Lạc áo nua, chỉ yêu công ty rì thẳng à ní, tên nè chỉ gô vây yu là rì công việc xí rì. Xuyên nguyên nè chá tông xong việc xí rì à lâu ngủ yu bì rô mà, thả lì đô trên à ní bèn thả tòa chá lì rô rì. Cháu xí áo này phá lấy đồ dưới mà, ở tế bèo này ở lòng này ta, chẳng yên kê bì đồ ráng. Ở chênh á, mình á bánh chênh phía bì rí. Ở xí bà gạo ngàn bì ngà trọ bò ra bíu nì nì áo dì gà, nì bìn bò mà ra ảo lù phía xên bì nì đồ lì, mì áo nàng dì bà dì. Mìu nì nì gà thu rè xóa bì xì nì đè đồ cháu, nì áo dì gà nì bìn ngô, mì áo là nàng dì chênh phía bì rí. Đà cháu ấy ít gà bù bì trong miền chỉ riêng bà gái này cho biết rằng mai nhau này đã đo chỉ riêng bà cô theo sinh ra là trên phía bên đấy anh chị đi ăn vẫn trên cái gì đấy mà nhà nhà vừa cái mà
ในยังจะย้ายลายด้วยจ้ะในทวีมูริชิลาบีมาเย็นเย็นยามากูกีเชนลุมยูรีเน่นากาเรบูบ้าในไทยเน่ตามวัวยาเดียวเพียบีเน่ยังอ่ะฟารินก็ยาลูกเขาว่าเกจายากันนี่กูกีเชนุยามลาบีเอาไปมาโรมาเย็นเย็นยาสูบยาเปลี่ยนเลยเกจิมเพียบีเน่แล้วยูมาลูกเขาเรนากาจังนั้นพอมาชิจาเรียวตาเพียบีเน่อันนี้ว่ากูเอาเท่านี้เดียวลูกจีก้ากูกีเชนมิวเนวินเพียบีเน่นั่นหมายมาอากีพงเพียนีบีอัตตาเจ้าเสวินเจชินีบี สนิทเพื่อเดียวกันมอริเอลโคเรเชื่อมโยงตมีเพื่อกันอัตยุเวกังอาเซจอลาชินีเดงอากีพงมาตาตมีเลียชินีเดงอาจีจงตากาโกลแทนเพื่อนีบีนัสเซชินีเวชินีบีตาเลกาแกมิงลูกโคกาอัตยุเวกังนัสเซงานีแคนชินีเดงนาตมีเนียวเลชินีเดงตมีจีเพื่อเดียวดูเซลียานัสเซตงเนียเวแคนชินีบีเงียเพื่อเดียวดูนากริกาอัตนัสเซเวนเจลาตาชินีเดง ในอัลซาลงาเช่นนากาตัวปาบิโอทำมือดูเรียบเฉยด้วยชาวมอลาบาจารีเดงสเวลียาไม่ห้องมาแข่งซะจะเจอตัวพี่นี่บีนากรีกาเอเอซีซีนี่เดดเดดูอากีพงาอยากเอาเจ้าหนี้ตัวพี่เดดด้วยแล้วก็ยังนี่เองโอชาร์ทีมาเป็นซาลูปิโอในทางนี้ด้วยแต่ก็หนี้ในซาลทารีที่เรื่องชีนี่เอ็มยูซาพี่นี่บีจะก้าวไปว่ามานั่นเอาเก้านัวเก้าว่าเก้าซาเรตอดรีสันเป้าส่งนี่เอาเก้าหนี้กูสี่ยี่เฉยเฉยทารีเดงเอ็มพี่เป็นมาโร ชาวอาเจเกตยาวในเอ็มพีทากูที่สี่ยันจวะจะได้แสงอุกาในเนเชสเวทาตโลอาจจะมาส่งเลยจีมาเชลียร์เซนเซอร์ริโกสี่ยี่ทางทาตีลีเดงกบีชาไทยในยาเยนเบดไวมาเลยมังจีมังเอโรสี่ยี่เชสเวทาไลด์เอโลเกตูดอาต้องสั่งหน่วยกาชาวอาเจเกในเอมาดาเชสเวทาเจมเพนีบีแต่ใช้ยาตัวยาตาในเอนิมาโรเชสเวทาเจมชิบาเจเอเลนียาลังมา ปองลุ่ยแข็งเทนจางหนุ่ยเทตาบีมีเบียผู้ทารีมีผู้จีวิชินีปิโรนับีเปลี่ยนจะไว้มาอปูมวยดียานีลีโรเร่มันนี่มวยมาโมซูรีอเมลายามาอตองปิวนีเร่จ้าแหลงกับบางลีมยาซาราเรียบีจูมีตะเนตริโอเลอสียีทางทางดีดังมีบุเนมันนี่มวยนิยามาเลยอเมลายามาตัวละก้าวเซตายามาตัวละก้าวอตองปิวนีเร่แลนดูแลนชีริโกก็ทางทารียาอตัวทลายแลนตัวริมามียาวเนที่ดุยเดคาอย่างตะเลละเต้าบานีจารี จีกันนี่อาจีเกอากีพงในเอมาซีเวชีบีเดงถ้าเจ้าอยากตัวยาตารีเน่แต่ชาติใส่ตัวจะช่วยกูบ้าเพคอทารียาแต่ช่วยเลี้ยงเนี่ยนี่จ้าบีกูเพียบออกมาอากีพงอาไทยนี่บีจะเนี่ยตัวเรกาเต้นจอยเนี่ยมาตาไทยนี่จ้าเร่มีบุญในวิจวัยเนี่ยกูเพียบชาไทยเนี่ยจะไว้มาก็ยกขวีแคมป์ไปรอชาทารีเขาอยู่อุริกาซีชินีดังเซนเล่เลยยังเพี้ยนี่เดเขาอยู่อุริกามีอุเรมาอเมียวเดซีซีเนี่ยเป็นลมซีทานี่บี เขาอยู่อุเลมาใส่ทารีว่าสุดเดือนเลยมาอ่านเรื่องนี้เดี๋ยวเนี่ยโอนเงินเงินมีปีรอสองนี่ทารีชินีเดงเขาอยู่ในปีหน้ามาชาทารีลงไปกับทว่าใส่อะไรอย่างต่อทว่าแค่ชีเดงว่าผู้ใบเนี่ยมาสวยเนาะซาช่วยเลี้ยงบุญเงี้ยดีแกนเซนดีซาเร่จะว่าอย่างไรอ่ะมวยนั่นหนุ่ยเนี่ยนั่นเอาตาเร่ก็ทุ่งทางไต่ทารีอ่ะมีเรื่องอย่างซาเต้าดูอย่างเลยเส้นเต็มชินีปีรอเร่ก็เพียบออกมาชาลูจิกับปีกองทั้งอ่ะไทยนี่ปีรอจะส่งตะคุก
ဝါဘူးရနာမမင်းနီတောင်လေပင်မှာဆွဲထားတဲ့ကြားဆွဲတွေကနေပြုတ်လုပ်ထားတဲ့လေဆွဲမှာလေညင်တဲ့နေလေးပြီးတော့တယ်ဂျင်းမဲဆွေနော်အတမရှိတဲ့ကြောက်ရွံ့ပမာညင်တဲ့ပြီးအတွေးကောင်းနေချင်တာဖြစ်ပြီးပြီးတော့မှဘာသာထဲမှာစေးဘက်ကိုထွေးထုတ်ပြီးစေးပြေထားတဲ့ဈေးနေခွေတထားတဲ့ဈေးတံကိုမင်းကြီးကတပွားနှစ်ပွားဖွာလိုက်ရာမိခုံငွေတွေထွက်လာပြီးတော့တယ် ကိုပြင်းနဲ့မနီမဝေးမှာဝိုင်းထိုင်နေကြတဲ့လူငယ်လူရွယ်တွေပါဝင်ရွာသူရွာသားတွေကတော့အကီးဖုံးထံမှာထွက်ပေါ်လာမဲ့စကားတန်တွေကနားဆွင့်နေကြတယ်ဒီထဲမှာတားနေရဖြစ်တဲ့ကော့ထံနဲ့ကန်ရင်တို့လည်းပါဝင်ကြတယ်ဈေးတံကိုတဖွာနှစ်ဖွာဖွာပြီးတော့မှအကီးဖုံးကဈေးတံကိုချက်ကစကားစပြောလိုက်တော့တယ်နေကြမျက်နှာပြူတွေကငါတို့တနိုင်ငံလုံးတိမ့်ပိုက်ထားကြပြီညီပြန့်ဒေသတွေမှာနေကြတွေတွေ့ပြီးဆိ
ตีไม่ได้แต่เพียงกูสิชาแต่หนุ่ยขัดดูทุกทบลาลีโดเร่แต่ตาลงเอเจนเจนีลาเกเรต้องนั่นอีบอมาเนเจ็บยันพิวรีวิญญาณลาบีโดมาเสียยังงวยดีแต่ลาเรชินีมาเสียเสียดอเนต้าเสียกาวเนชินีมาเอามาอาลงทบบ่าวจ้าบารีที่รอบลุล่วงเลสราตาพิวบากาวซังชัวตาเดียวกาเสียอาทัดแต่ส่วนในเลนพิวรีโดเร่งารุบ้าใจระบาดาเรียลาเอามาจงทบบ่าวบ่าวเนปิดห้องมาเมนิว ที่ใจนี้เนี่ยคู่กันจะเลี้ยงมาไปเลยเก้าเนี่ยอาลงอ่ะเท่าแก่พี่บ้าเก้าสองชัวตาเดียวกาเสียอาทัดแต่ส่วนในเลนพิวรีโดเร่
ขณะจ่ารออกีผงอ่ะมันนี่มวยมาทายนี่เดตาจีพี่เดตัวก็ทั้งงูแต่ฉันลั่นจีไรเดก็ทั้งอ่ะมันนี่ปูรานี่จะมาอยู่อดีตวันที่ท้องท้าปีรอนี่เดตัวไอ้ที่อยู่อ่ะจีเกลี่ยพี่เดแล้วก็เอาชุดเดียวมาเองเจมยาตัวลูนี่ทายดูลูกยี่กาเลยจะรอเป็นยังไงเดก็ทั้งไม่อยู่อ่ะปะกาใจแค่หมู่เก่าเนี่ยแล้วนั่นเนี่ยลูปนี้ยังเราอย่างไหนมาเลยจะรู้ไม่ได้จ่อก็ทั้งอ่ะขณะจ่างเส้นสานี่เด อาลองสุไลไม่สวยเนาะเดี๋ยวจะเนี่ยนี่ไปแล้วเนาะยานไหนน่าไปลิเหรอปะเฮ้ยป้าสุเรวหารามาพากันสุเรที่ไปเป็นเชฟปีเร่เก้าเนี่ยลูกยามยาลีเก้าลีเบแต่ถ้าอยากไปรีซีเซนท่าราชีตีเลยเปล่าปะนี่เป็นมาเนี่ยจะน้องไม่สวยเลยสิโอเลยลูกลูกปีรักกูยี่ดาวท้าไปแต่ว่าใจใครไปมาทุ่งเนี่ยจะรีบเชลุจะเกลือตัวยาลาไปสวยเนาะยังพวกกองตามาไปลิอากีพงอาเก้าเนี่ยเปล่าเลยเด แล้วก็มีนาบอมาโรจีน่าตัวเรียนหามุยานเน่ซึ่งแล้วพบว่าตัวเฮลิชิบีเร่ที่น่าอากีพงอ่ะแต่ใช้วันนี้มาเยาว์ลาจารีชัวเขาสาวนิวบาลูอีอาและเนียอีอาเป็นเล่าย่าไหนมาเลสระที่เอาเชนซีมีมีนีรังแต่เกิดว่าอากีพงมาชัวจีเกตียาลูตาสัวตัวเล็กเอริติตาจะคุลงโอซีแมนโอโชนีเน่สอบว่าจีจะอุกิโตซีแมนโอโชกุยชิตุจะอุเลพเชปีเร่เนี่ยมาเชนเปียนุเลทักเรก้าแม้จะมาอามูทั้งวันยาเร่คุกิเชนุมา อธิบดีอาเซียนจังอาทีตากันในทับบูบิโรจวีวาจารีเร่เนี่ยมาเป็นมิชชันนารีน่าไปมามิมิโรเอเยติตากูเปียลาบิโรเนมีเตยว่าเตจิโกจีทางานนิจารังทีตากันนากาเรโกซีอองบีอธิเดจ้าพี่อาโลซีเซนจ้าเจมเชปีเร่กูเกเชนวิกาเชนดาวเนมยาวไปนากาดาวเนมทีตาริบากูวิญญาลาเรคะมันนี่ปูรามาสักแค่ชาอธินิจิบิโรมาวิญญาลาจ้าเจมเชปีเร่เอริเชนคากาเวลกาโนฮา จูมีตนะกูกังสวาบยี่แค่ไหนจะวิพีบีเร่แนวไปมาจะเรามาสอบว่าที่อันนี้ท่านเนี่ยชาลูจีเรโกจีกาเอาเท่าสีจอลีโรเร่แล้วก็หนูก็ตีตากันวิกาจางไปสอบว่าลูกเขาว่าเกจาระเอริตีตาจะไว้มาชี้เดาไม่สอบว่าอารมณ์เขาฟารินยันยามานีท่านเนี่ยอากีพงอาซีมาเอาเท่าเดย์ถ้าจางอากีพงอาคอลินลาบีสิใครจะมีอากูเลยอารมณ์จางเวนจีบัวลูกลูกสังบีจาระ นี่ที่จังไม่เจ้าอุตยามะแล้วก็เหยียดสกาโกมันลงสังเวนจาวาจีอากีพงอ่ะมีมาตีตีเดสีแดงโอมีเชียงยาสีแดงด้วยจะพอนะพอสะพอปีรอมะสกับเปียสะเปียวลีโรเร่เนเจมยันอะไรมาแล้วน่ะกางนิชิเดอวิโยยามยี่ขนาดเนี่ยแล้วน่ะดุยปากเวสีนั่นเนี่ยแล้วน่ะดุยเลยปาร์เรลิที่สกาจารอเดียวกับเปียวลีบีแล้วน่ะกางนายโนเจ้าเสียมลูบ่าวกางสังเย่แต่น่ะกางทอดเดจีเดาเนี่ยที่อัตติดลูอาศัยลุนยาเจที่ไม่สวยเลยตีดาเบลิมาพูละ ถ้าไม่แต่ว่าแล้วนายเองก็ต้องรู้ลุยยาเลี้ยงยาเร่อุเบย์จำเนี่ยนี่ปุ๋ยต้องปุ๋ยได้แค่ไม่สวยปุ๋ยอาจจะนี่ก็ไหนเนี่ยลิอากีพงศ์สกาจารอมโซจีสมองจังอ่ะที่ตัวเราเสียมาบุบานี่เจ้ากาที่ตัวที่ดาวนี่เดมามาตัวลาบุเรนียาไม่เอาพุ่นียามาชีบเอาเว้นตัวเองอาจจะเสียเนี่ยยังทำงานลังลูอันนี้ยังไงเนี่ยเราเลยตีเอาไปลิจะรู้เปล่าเลยดอกอากีพงศ์บ่าวเองจะโดนยังไงเสียเงินซาตัวจารีเร่ทะลุปีอะไรดอกอากีพงศ์บ่าวเองจ
ပြီးမှသူတို့အစိပ်ပြင်းတဲ့ဖလိတ်တွေရှိရနေအောင်ဥပဒေတည်းမြင်တဲ့ခေါ်သွားပြီးတော့အားလုံးတပ်ပလိုက်တာပဲလေဟာတဲဟုတ်ပါလားအေးသူတို့တည်သွားတော့မှပါလာတဲ့တနက်နဲ့အတုံးဆောင်ပစ္စည်းတွေကိုရွာသူရွာသားတွေနဲ့တိုင်မင်းတနေ့မှဝတ်ထားခဲ့တယ်တနက်ရှိပြီမေငါတို့ကတူမီတနက်လောက်တာပြတ်တတ်ကြတာဆိုတော့ဘယ်လိုလုပ်ကြမှာလဲဒေးတော်တော်စိတ်မပူမနေပါနဲ့မြေပြားကရောက်လာကြမယ်ငါရဲ့မိတ်
တော်ရဲမှာဖက်လိုက်တော်လိုပဲအနေအများရဲ့တခြားနေရာကြီးလည်းအများကြီးရှိသေးတယ်။အဲ့ဒီနေရာတွေကတည်တယ်။ကြည်စံတရောင်မြားတစ်ချောင်းမကုန်မနဲ့မိစ္ဆာကောင်တွေကိုအစိုးလိုက်ပြောင်းလိုက်တရားလုံးငါလုပ်ပြမယ်လေ။ကောင်းနေ။ညီပြန်အဖွဲ့ရောက်လာပြီဆိုရင်မင်းနဲ့တွေ့ပြီးတော့အစီအစဉ်တွေထပ်လုပ်ကြသေးတာပေါ့။ကောင်းပါပြီ။စမောင်းထံကပြောလိုက်တော်တယ်။ဒီနောက်မှာတော့အကီးဖုံးမှာမာစရာရှိရာတွေကိုထပ
ဒီနေ့ကတော့ဒီနေ့ပြင်ဆင်ကြလိတော့တယ်အသည်သည်ပြင်ဆင်ကြလိတော့တယ်အားလုံးရဲ့စိတ်ထဲမှာမိမိတို့နေရာဒေတာဖြစ်တဲ့တောင်တန်းဒေတာတွေရှိရစီလို့မျက်နှာဖြူနေကြတွေရောက်လာပါကမိတို့မိဘုံတိုက်ခိုက်ရမလဲဆိုတဲ့အတွေးတွေကဟိုရောက်နေလေပြီတော့တယ်ရှင်းနေပါများစွာအချိန်ကလေးကပဲမျက်နှာဖြူနေကြတွေကရွှေငွေကြောင့်မြရနော် ကျွန်တဲ့ရေနံတထုဆန်စပါဆရာရီပေါ်မြလာတဲ့မြန်မာနိုင်ငံကိုမျက်စိကြနေခဲ့ကြတယ်။တန်တမန်အဆက်အသွယ်ပြုလုပ်ပြီးမြန်မာနိုင်ငံကိုလာရောက်ကကြိတ်ရှုအကဲခတ်ကြတယ်။ဒေသပြီးဆိုတော့မှနေမျိုးမျိုးအသုံးပြုပြီးတိမ့်ပိုင်နိုင်ငံအတွက်စူးစမ်းကြလိတော့တယ်။
ထောင်ရှိရာနှစ်ဆယ်လေးခုနှစ်မလငါးရည်နေ့မှာဒီတိရှာတွေကမြန်မာနိုင်ငံကိုစစ်တင်ရပြီးစတင်တိုက်ခိုက်ကြတာဒီအချိန်ကအင်္ဂလိပ်မြန်မာပထမစစ်ပွဲကိုစတင်ကျင်းပပြီးလင်းနေခံကြရခါမှာအင်္ဂလိပ်မြန်မာပထမစစ်ပွဲပြီးသွားခဲ့ပြီးရနောက်မြန်မာပြည်ကနေမဏိပူရာအာဒန်ရခိုင်နဲ့တနင်္သာရီတို့ဟာဒီတိရှာလက်အောက်ကိုကျောက်ရောက်သွားခဲ့ပြီး အင်္ဂလိပ်မြန်မာဒုတိယစစ်ပွဲကိုထောင်ရှိရာငါးဆယ်နှစ်ခုနှစ်အေပီလာငါးရည်နေ့မှာအင်္ဂလိပ်တွေကရန်ကုန်မုတ်တမနဲ့ပတ်သိမ်းတို့ကိုဝေရောက်တိုက်ခိုက်ရာကနေကျန်လေစတင်ခဲ့ကြတော့တယ်မြန်မာနိုင်ငံအတွင်းမှာတိုင်းရင်းသားတော်လှန်ရေးသမားတွေကရွေးရွံ့ချွန်ချွန်ပြန်လေတိုက်ခိုက်ခဲ့ကြတော့လေလူအီအားလက်နက်အင်အားကြံမများတဲ့အတွက်တောင်းနေခံကြတဲ့ချိန်မှာမြန်မာနိုင်ငံအောက်ပိုင်းဒေသတစ်
ဒီတရင်ကိုတည်တဲ့အခါကျော်လန်ဤတပ်ဖွဲ့တွေဖြစ်ခဲ့ကြရပြန်နေအဲ့ဒီစစ်ပွဲကာလမှာတိတ်မကြလာပဲနေထောင်ရှိရ၈၅ခုနှစ်နိုဝင်ဘာလ၂၈ရက်နေ့မှာအပိတက်ပြီးမင်းနေပြည်တော်ပါဝင်မြန်မာတိုင်းနိုင်ငံလုံးဒီတိရှာလက်အောက်ကိုကြောက်ရောက်ခဲ့ကြရလီတော်တွေ ဒီတရင်ကိုတည်တဲ့အခါကျော်လန်ဤတပ်ဖွဲ့တွေတပ်သားတွေတိုင်းရင်းသားတွေကလက်မခံကြပဲနဲ့လောလောဆယ်ဘီအန်ရဲ့လူကင်ဟာမြောက်ပိုင်းဘက်မှာရှိနေတဲ့တောင်တန်းကြီးတွေပေါ်ကိုသွားရောက်ခိုလုံကဒီတိရှာနယ်ကျေတွေကိုပြန်လည်ပြီးတော့ခုခံတိုက်ခိုက်ရန်ပြင်ဆင်ကြလိတော်တယ်အချိန်ကာလမှာထောင်900ပြည့်နောက်ပိုင်းကာလဖြစ်ပြီးတဲ့တိုင်းပြည်အခြေအနေအရလေဒီတိရှာနယ်ကျေတွေရန်ကြောင့်မငြိမ်မသက်ဖ
Nimaga, Adana Sangani Uekana Shini Debi, Tankai Dantin at Luya Diabin Pipi, Tan Liao Domali, Nimonet Tatu Yedu, Say to go to Ripsabi, Nimanga, Niwa Doma a yet data mam we party being Geredu, the Dodi Rene, a twenty win she get to Lepsabi, Pagan Piedu Uba Stringa, the Dominant Do Piedra, Piensalu the Dor, Piendeye the Dor, Mimalazo the Dori a Dringo, Nedor Tati, Doyo Nitanga Buredra. တော်တွေ့ကြုံရှိသူတယောက်ပင်ဖြစ်ပြီးနောက်တော့နေမောင်ရဲ့မိဘတွေဖြစ်တဲ့ဥပရှိန်တဲ့တော်ကျမီတို့ကတတော်လောက်ကနေအနာယူပြီးပုဂလီမြို့မှာအခြေချကအေးအေးဆေးဆေးနေထိုင်ခဲ့ကြတာတနေ့တော့တို့နေတဲ့အိမ်ကိုဧည့်သည်တယောက်ရောက်လာတယ်နေမောင်တို့မိသားစုနဲ့ခင်မင်းရင်းနေတဲ့ဆရာကြီးဥပန်ကောင်းနာဖြစ်ပြီးတယ်ဥပန်ကောင်းရောက်လာတဲ့အခါကောင်းမွန်စွာကြွေးမွေးအေကံပေးကြပြီးဥပန်ကောင်းကအတန်60ကျော်
Yedu. Aba, a good be yawny alley, be a la alley in bar. Matamadi yawny a dojabi, Tamandis ratabula. Saudi maro papu bari, Luani tatu in yawny and lumurian yam hola bar. Uba ganga gongi yan lily dore. Aba, any yama a dishilula, padra doni alley. Mane kene tomeza, any yama ni alley. Tomeza asura, so my la bay. Anama shini a sortia when me like tempia be. So marom ho bao, Tami met Dusima, Tatu and Piana Nepinavi, the Tassi wins Asia Gone Pinari Shidili. Tisagaguro and Ama Shini Tare, Nimanda Magabe, Tosa sorting a meal nugava, same wins at Ali Dore. May no any pinam you remit in Taula. Tensanabo by it, Tami met Belo Tiamale. Talu Barigua, Mane like Hebbio de Meso no Yana Mari. Tisagago Taro Nimanga, Tapia de Taco Tala Bioma Bioli Day. A man I bio a meso ye. Tanwang is angry, I know to send a pinya murio, so when's our barry? Then let things a marry, Tabby me. Nimanga Zagago Yanido, Ubanganga, the chatty lady. A pia loga na I be so, Mibaru, Tanova Lutuini Arabia. Tima Lolo Yarao, a same yella. Tanda Boro at that taba, Sada boarded out all Luni Arabelli. Tanda Resura, Tanda Nine Niani, my Tanda Mabo, Taman Ludansari and Nimia Niama Loni Meso ye, Taman Mayamabo. Tisagaguro alunga, say wins as Ali Dore. Tina Ubanganga, Lagangwe Tema, a total togo you. A wesari go, Pip Yali Dore. A tow tema, well, any day, she don't shrigger go to Yabi Dore. Huh? She don't name Yaibala, a babenia yakita bali. Marco Yoni a tenum yet a doma, she don't shrigger you, yet only a cabari ma shine yana nilly. Pelow down bodily so ye, ye wa domo baga let up yeni boma, can any bodalo bora. Tisagata lungeri gap young lady are already. Zalo ding, zalta de dama shama yame.
ရွှေလုံးချင်းနေဆိုရင်တော့ရွှေထွက်တဲ့ဒေသမှာရှာမရမှာပေါ့ကနန်းထွက်တဲ့လာလာပြင်ပေါ်မှာဒုရှာနေရုံနဲ့တော့ရွှေတွေကြောက်တရားဘယ်မှမရမှာလေအဖဘပြောတာကိုကျွန်တော်တို့စိတ်ဝင်စားပါတယ်မိဘတွေကိုခွင့်တောင်းပြီးတော့အဖပြန်ရင်လည်းခဲဖို့စီစဉ်လိုက်ပါမယ်ကောင်းတာပေါ့ဒီရွှေတုံးရွှေကလေးတွေကမင်းတို့အတွက်ငါယူလာခဲ့တာကဲခွဲဝေပြီးတော့ယူကြပေါ့ဇလုံးပြောဆိုကပြည့်ရဲ့အတွက်နေမောင်တ
ပထမအီရွယ်ချက်ကတော့ချမ်းသာကျန်တဲ့အတွက်ရွှေနဲ့အကြောင်းမြတ်ရတနာတွေကိုရှာဖွေရန်လိုက်လာခဲ့ခြင်းဖြစ်ပြီးလမ်းကိုရောက်တော့မှဥပန်ကောင်ကပြောလိုက်တယ်။ငါမင်းတို့လာခေါ်တာရွှေရှာဖို့အလုပ်တစ်ခုချမဟုတ်ဘူး။အခုငါတို့တိုင်းပြည်ကိုတိုင်းတစ်ပါးသားတွေရမတရားတိမ်းပိုက်ထားတော့သိကြရမလား။ဟုတ်ကဲ့သိပါရဲ့ပါ။ဒီနယ်ကျဲရီကိုဖြစ်တဲ့အနေနဲ့တိုက်ထုတ်ပြရမယ်။ဒါလို့တို
ကျွန်တော်တို့ရဲ့ဥပန်ကောင်းကနေမနုကိုလကောင်းနေတဲ့ထမန်တီရွာကိုခေါ်သွားခဲ့တော့တယ်။ချမန်တီမှာချင်းရွေးမြေထပ်ပိုင်းမှာရှိနေတဲ့လူတီများရဲ့ရွာတရွာဖြစ်ပြီးတယ်။အခုမြို့ငယ်တများစီကားနေတဲ့ထမန်တီရွာမှာလွန်ခဲ့တဲ့နှစ်ပေါင်း100ကျော်လောက်ကတာမန်ရွာတရွာသားဖြစ်ပြီးတယ်။ အနောက်ဘက်မှာနာဂတောင်တန်းတွေရှိနေပြီးမဝေလာရဲအတွက်နာဂမျိုးနယ်တချို့လာရောက်နေထိုင်ကြလေတဲ့ရှေးမှတ်တန်းတချို့မှာထမန်တီကိုထမန်းမျိုးနယ်စုတွေကစတင်တည်ထောင်ကနေခဲ့ကြတယ်လို့ရှေးသားဖော်ပြထားကြတယ်။အဲဒီဘက်ကိုထမန်းမျိုးနယ်ဖြစ်တဲ့ဒေါ်မင်းရေးဆိုတဲ့အမျိုးသမီးခြေတူကစီမံအုပ်ချုပ်ကနေထိုင်ခဲ့ကြတယ်။ဒေါ်မင်းရေးကိုတရွာလုံးကကြောက်ရွံ့ကြတယ်။ဒေါ်မင်းရေးကလူမကြားအသွင်
jara. Manta sore kobo te, the manta sore koboga, luti bumiali dori. Tipinarigo de jene duga, tase jaman, doibiro, tagango, pansi, depsedeni ama dolagao, lutingani, tatingo, yangli dolagam, bulobi, tagang ne yandurigo, takaitin bunai jabidi. Madandakuma, tanre, tase pede, tamanta uma, the manta bawago, yangluwaga, shonti se tari apodia goko, dorego doyabi. ตอเรียวเตคาจ้าผิดเปียงเมตุกาวิเศษทาเรอเวซาอาลุงโกโชอะนังโกกาวซวามะมีซินยันตวะนันชงยาปิโดเรมิมีนังโกกาวซวามะมีบิซอรอมาเอริอเวซาริโกอพอผิดตูเปลีเดเอริอเวยารานิอพวะอตอเตเมเนเตเปนบอตันเนยาราเอริตูเตเปนมอยอกโดมาจ้าตวินเปียงเมตุวะเตเปนชงกวยเรนากูวินยอกกาจ้าตวินโกกูเปียงยาเจนผิดปิเรจ้าผิดยอกเตคาจงตองกาโทปิโดอะเปงโกเปียงถั่วลายาบิ ชีมาจานีมาสวยเนาะลูมาจ้าเพียงเนี่ยเปียงตัวเรียวเปียวตัวเรียวนับไปมาจานีมาสวยเนาะลูบวานเนี่ยเบจ้าใส่จ้ามันในวิญญาณลูเซียเปียวตัวเรียวเชิดตาจ้าไปด้วยจงต้องอาชูบีแนวมาเนาะจอดึงเอาเวงาจ้าระกังเยสวนอาริตติริเพื่อเล่ตัวเล่เดลูชามูริเชสเซจันจอมูริโกอตองพิวบีตากังริโกไล่แหลมพันซิลีด้วยตากังยาบีเอกาจันยามาทากบีอพอชีหาเตเป็นชีอาซิโอเปียลาบี ละกังเวสเนอเวนันริโกอันนั้นแค่เปียลาเจมเชเดลุเลสูจาวาริงละกังเปียงลาโรเตเป็นประมาณชีนีอพอกาอเวจริโกลงยันยาบีจ้าเซอเวนีเอตุกาละกังเวจริโกมีเนกาจ้าเซเปียวตัวบีลูเซเปียวันลาลีโดริงเอริคาจามาอพอกาละกังเวจริโกชาบีไลดาเซทาเรติทาวยาบิสโรมาเตเป็นประมาณลูกาอากูเปียเซบี เพื่อนสิเตพี่ทากันเลยตากังชีอาซิโอจะจบยันตัวปีรอจูกาชัวโกเปียงเงจารีโดริมโนตาปีรับปีนี้เช่นวิกาเอริวาราโกโจดาวาราพิเดลูเกาเชชาจาบีโจดาวารามาเชจ้าซงปวาวเคเรอยูวาราตมิวพิเดลูเลยมโนตาปีรับปีนี้เช่นจะอุพิเดดูวิลเลียนฮาวเวลกาเมชชาจาเกดังกบานียาอันนั้นยามาโจดาวาราโยงจีดูมีอาปีอาชีวีเร จ้าเชนเดจะเตวเวมีเจ้าสาเรตุริสันนิมามิมิโดเนสวยมิวโตใจลูยูซาทาจารังมิมิยาเชนเดสาเรตุริสันนิยาเนสันตลาดูพิเดด้วยสวยมิวโตซาเปลียเชนเดริกาเอเนมบีนายจาวลูยงจีทามุดาสวยละมุริลงเกเรจูดาวาราตมิวตาพิเดดิงจ้าบีมวยเตเป็นเจ้าโตสาเรเนปัตเจจูดาวาราริเลชินีเปติโดเร ตะคากะฮอมเลนเปมาอเมจิยันถลาเรเนนะผิวอี้บายจะอูมานาวไลนาวบามุซูรีเนทะมันตีจอบะโกยาวลาจาลีเดจอเรโกยาวเจคามาโรทะมันจาตะคองเยใจไข่มุรีจาลูตะชู่ตีกาตะชู่มาตันยายาจาบีนาวโตตะนันเนวายปิยาทิมันตวาเรด้วยจาจอเรโกเปียนเวนปีตวาเร
ထားကြောင့်လိုက်လံရှာဖွေကြရာတနင်္လာရောက်တော့ခန္ဓာကိုယ်တစ်ပိုင်းကလူတစ်ပိုင်းကကြားသွင်းနေပြီးရှိနေသေးပြီးအသက်တည်ဆုံးနေရတဲ့တမန်ကြားကောင်ကိုခြုံနေနောက်မှာပြန်တွေ့ရတဲ့အတွက်များစွာအံ့ဩကြရလီတော်တယ်။ညနေဖြူကြီးပိုင်းကအဲ့ဒီအကြောင်းလေးကိုမှတ်တမ်းတင်ထားခဲ့ပြီးတယ်။ဒါကထူးဆန်းတဲ့တမန်ကြားနဲ့ပတ်သက်တဲ့အကြောင်းအရာတစ်ခုသာဖြစ်ပေလီတော်တယ်။ နေမောင်တို့လေးရမှာဥပန်ကောင်းတဲ့တူလိုက်လာခဲ့ကြပြီးတမန်ဒီဝါကိုရောက်ခဲ့ကြသည့်ပြီးတမန်ဒီဝါမှာတနေ့ကျော်လောက်အချိန်ကြာခဲ့ပြီးရှေးခါကတမန်ဒီဝါမှာအခုမြန်မာအချိန်ကာလအချိန်မျိုးမဟုတ်ဘဲနဲ့တမန်စခန်းထောက်ရွာတရွာအချိန်မျိုးလောက်သာရှိပေးတယ်။အဲဒီဝါရောက်တော့ဥပန်ကောင်းကလကောင်းနေတဲ့နေရာမှာပဲနေမောင်တို့ကိုထားပြီးတော့တင်ယူစရာရှိတဲ့ပညာတွေကိုတင်ယူစေလိုတော်တယ်။အဲဒီဝါမှာဥ
ကျောင်းစွာစောထင်းငမယောင်တို့ကတော့၎င်းတို့ဝါသနာပါတယ်တိုက်ခိုက်မှုတွေပညာဒါလန်တို့စားတဲ့လက်နက်တွေနဲ့တိုက်ခိုက်တဲ့ပညာတွေကိုသင်ယူကြရလိတော့တယ်။ကျောင်းစွာစောထင်းငမယောင်တို့ကတော့၎င်းတို့ဝါသနာပါတယ်တိုက်ခိုက်မှုတွေပညာဒါလန်တို့စားတဲ့လက်နက်တွေနဲ့တိုက်ခိုက်တဲ့ပညာတွေကိုသင်ယူကြပြီးနေမောင်ကငယ်ရွယ်စဉ်ကပင်လေးမြပြတဲ့အတတ်ပညာကိုဝါသနာပါသူဖြစ်တဲ့အတွက်အဲ့ဒီပညာကိုပ
ကျွမ်းကျင်စွာအသုံးပြုနိုင်တဲ့အခြေအနေကိုရောက်ခဲ့ကြလိမ့်မည်။နေမောင်ဆွေနော်များတကအကွာဝေးမှာရှိတဲ့ပြည့်မှတ်တွေကိုထိမှန်အောင်လုပ်ပြနိုင်တယ်လို့များတဲ့ငုံတစ်ဖြောင်းနဲ့ပြည့်ချင်းကိုယ်ဝိုက်ကပြည့်ချင်းတပည့်အကွယ်မှာရောက်နေတဲ့ရန်သူကိုညာကျနှစ်ဆင့်ခက်ကပြည့်နိုင်ခြင်းစားရဲလေးနဲ့များအသုံးပြုတဲ့ပညာတွေကိုအထူးပင်တင်မြှောက်ခဲ့လိမ့်တယ်။ ၎င်းအသုံးပြုတဲ့လေးနဲ့များတဲ့နေမှာလေစိတ်တိုင်းကြပြုလုပ်ထားခြင်းဖြစ်တဲ့အတွက်ကြောင့်အတော်ပင်အကူလောက်ပြီးလေးကိုင်းခတ်အားဘလောက်ကောင်းတယ်လဲဆိုရင်ဒုတဲ့ကြီးတဲ့ပြင်ချက်ကြီးတွေကိုပင်ဖောက်ဝင်နိုင်ခြင်းဖြစ်ပြီးလေးမောင်ကသူ့အသုံးပြုတဲ့ညားရံတွေထိမှာပါလွားတဲ့တန်ကျုံတွေကိုတက်ထားလျာအာကိုရတဲ့လက်နက်ဖြစ်တဲ့အသုံးပြုနိုင်နေဆရာကြီးဦးဆိုင်လုံးကရှမ်းလူမျိုး
Rigo, then tap yata baby dore. You ten to ye, take him who gone to Atari, take him who gone at and do me so you know, that he she do, lim yamu she do atayane. How guess yae? Pienya sura, lila thing you are a yabe, pies on a yellow romashu bolly, tatang a tenya and little than tamuri below beta bar. Tilo ma dare dries out, then tap big at Pienya Rigo, atata kaka little muri below tayabi. အဲ့လိုကဲတော့တင်စားရင်းနဲ့နာကတောင်းတန်းတွေရှိရဲ့နေရာဘက်ကိုတော်လကောင်းခြေနှင်းမြက်အထပ်ပိုင်းမှာရှိနေတဲ့မြေဝမ်းဒေတာတွေကိုတွားရောက်ကရွှေနဲ့ကြောက်ရှာတဲ့အလုပ်တွေကိုလုပ်ကြလိတော့တယ်နာကတောင်းတန်းနေပတ်မှာတဘာဝတိုင်းရှိနေတဲ့ရွှေတုံးရွှေကယ်တွေနဲ့ကြောက်စိမ်းတုံးတွေရနိုင်တယ်ခြေနှင်းမြက်အထပ်ပိုင်းမှာကြောက်ကဘာတွေမှာရွှေတုံးရွှေကယ်တွေရှာဖွေတင်နိုင်ကြတယ်နေမောင်တို့က
ဒီနေ့ကိုခေါ်လာပေးခဲ့တဲ့ဥပံကောင်ကိုလည်းညာစွာကျေးဇူးတင်နေကြတယ်။တတိယခရီးထွက်ရမရှိရတဲ့အတွက်နားနေကြစမှာဥပံကောင်ကပြောလိုက်တယ်။မင်းတို့လျောက်တယောက်ခရီးတိုက်ခိုက်မှုပညာလင်းများအတတ်ပညာတို့သင်ယူခဲ့ကြတာကျွန်တော်လေးကိုခရီးပေါက်ခဲ့ကြပြီမလား။အတော်လေးတော့သင်ပြီးပါပြီပါ။အေးဒီပညာတွေသင်ခိုင်းတာတခြားမဟုတ်ဘူး။မကြခင်အတုံးချဖို့ရှိရလေ။ဘယ်နေရာမှာအတုံးချမှာလဲပေါ့။နေဇယ်
ကိုချိန်လမ်းပြနေကြပြီလေအဲ့လိုတော့ဘယ်ခံမလဲပြန်တိုက်ရမှာပေါ့ကြောစွာကပြောလိရာကြံတုံးရောက်တော့လည်းသဘောကျကြရတဲ့အတွက်ခေါင်းညိလာကြလျော်ရင်းမကြခင်မှာမင်းတို့တင်ယူထားတဲ့ပညာတွေအတုံးချခွင့်ရအောင်မဲ့ထင်ပါတယ်ကောင်းတာပေါ့ပါရဒါဆိုတာမတုံးမဲထိုင်အသွားတုံးနေကြောက်တုံးနဲ့ပို့သွေးပြီးတော့မှအသွားထမှာပေါ့တိုက်ခိုက်ရေးပညာတွေတင်ထားပြီးဒီတိုင်းနေမယ်စာအကျိုးရှိမဲ့နေရာမှာအတုံးချမ
တယ်ပြီးတော့မှပြောလိတယ်ဒါအပြင်မင်းတို့တွေရောက်ထပ်ပြီးတော့တင်ယူအောင်မဲ့ပညာရှိသေးတယ်လေဘယ်လိုပညာမျိုးလဲဘာရဲ့ထူးထူးဆန်းဆန်းပညာမျိုးပါပဲဟိုရောက်တော့သိရစီမပေါ့ခိုင်သွားကြရအောင်အဲလိုပြောကထမန်ဒီပါရဲ့အစွန်ဘက်တနေရာမှာရှိနေတဲ့အင်ဂျီတိန်ရှိရာစီကိုခေါ်ဆောင်သွားခဲ့လေတော့တယ်အဲ့ဒီအင်ဂျီမှာဒေါ်မင်းစာနေထိုင်တဲ့အိမ်မင်းဖြစ်ပြီးတပင်ကြီးတွေအုံမိုးထားတဲ့ခြံဝင်းတွေမှာရေနံကြီးတွေထပ်ထပ်တုတ်ထားတဲ့အတွက်အမဲရောင်ဖြစ်နေတဲ့ရှေးခဲလက်ရာနဲ့ဆောက်ထားတဲ့အင်ဂျီတလုံးရှိပြီးတယ်။အဲဒီအင်ဂျီပေါ်မှာဒေါ်မင်းစာနေလီပြီးတော့တယ်။ဒေါ်မင်းစာကအသက်60ကျော်အရွယ်ခန့်ရှိနေပြီးရှေးကထမန်းမျိုးနွယ်ရဲ့ခေါင်းဆောင်ဖြစ်ခဲ့တဲ့ဒေါ်မင်းရဲ့မျိုးဆက်အဆက်အနွယ်တအူတာဖြစ်ပြီးတယ်။အဲဒီအင်ဂျီမှာဒေါ်မင်းစာတယောက်ထဲနေရတော့မဟုတ်ပါဘူး။တခြားနှစ်ယောက်လည်းရှိသေးတယ်။
ဒီယောက်ကမောင်ဖြစ်တဲ့သူဇာလာကြီးဖြစ်နေပြီးသူကအတန်60ကျော်ရွယ်ခန့်ရှိနေပြီးနောက်ဒီယောက်ကဖိုးပန်းခါဆိုသူဖြစ်ကအသက်ရွယ်က60ဝန်းကျင်ခန့်ပဲရှိသေးပြီးအခိုင်းစေဖြစ်တဲ့ခေါ်ထားခဲ့တာနေ့တော်ကြာခဲ့ပြီဖြစ်တဲ့အတွက်ဆွေမျိုးနဲ့မချဖြစ်နေတဲ့အစီပါတအုပ်ပင်ဖြစ်ပြီးတယ်။တရမတော်မင်းစာနေတဲ့အင်ကိုလူငါယောက်ရောက်လာပြီးတော်မင်းစာနဲ့တိကျွမ်းခင်မင်းနဲ့
ကောင်းပါပြီတတို့ပညာသင်ပေးပါမယ်စိတ်ချမ်းသာချတာထားခဲ့ပါဆရာကြီးအဲဒီကဥပန်ကောင်လည်းပြန်သွားခဲ့လေတော်တယ်ပြီးတော့တော်မင်းစာကမင်းမွေးမထိုင်နေကြတဲ့နေမောင်တို့လျောက်ကိုအကဲခတ်တလို့တစ်ချက်ကြည့်ပြီးတော့မှခေါင်းကြီးပြလိုက်တော့တယ်အခုလာတာတခြားမဟုတ်ပါဘူးသူတို့လျောက်ကိုတော်မင်းစာတက်ကြွနဲ့တမန်စာဖြစ်ပြောင်းလဲနိုင်တဲ့ပညာတွေကိုသင်ပေးဆင်ကြလို့လာရောက်ပြီးတော့အနန္တာပါပဲဘလို့ရ
ပါတယ်ဒီနေ့ကတော့ဒီမှာပဲအတွားလာဘလို့ဝင်ကြပါစေဘာလို့လဲဆိုရင်တော့ထမန်းလူမျိုးတွေအတုံပြကြတယ်ထမန်းနဲ့တန်ဆိုင်ရှိတဲ့အတွက်ကြောင့်သာဖြစ်ပြီးတယ်ထမန်းလူမျိုးတွေကတမန်ယောဂနဲ့တိတ်ဆုံးပြီးဆိုပါကရွာနယ်နေတဲ့တန်ဆိုင်မှာတချို့ပြီးတော့တကယ်လို့ကြားသွင်းပြောင်းလဲနေစဉ်တမန်ကြားဘဝနဲ့တိတ်ဆုံးမှာကလူသူမတိအောင်လို့လျှို့ဝှက်တန်ဆိုင်ကိုပို့ဆောင်ထားကြတာအဲ့ဒ
ကျောင်းဆရာကောင်းတဲ့ဘေးအနေမျိုးနဲ့အသက်တေးကြရတယ်။အများအပြားဆိုရင်တော့ကျောင်းအန်တီရဲ့တွေ့ကတေးကြအခြင်းဖြစ်ပြီးတဲ့။ဒါကြောင့်ဒေတာခံတွေကအဲ့ဒီနေရာတွေကိုအရေးအကြောင်းကိစ္စကြီးငယ်မရှိဘဲနဲ့မတွာလာဝင်ကြပါစေ။နောက်တစ်နေ့မနက်စောစောချိန်ကိုရောက်တော့နေမောင်တို့လေးရောက်ဒေါ်မင်းစာနေအိမ်ကိုရောက်လာပြီ။လေးရောက်စလုံးအနေရောင်အင်ဂျီဘာမီတွေကိုဝတ်ဆက်လာကြပြီးတော့ဒါတလက်စီနဲ
ကျွန်တော်တို့လက်ခံပြရာကျေးဇူးတင်ပါရပါ။ကောင်းပြီ။မတော်ခင်မှာမင်းတို့အားလုံးတစားဆူကြအမေကျွန်တော်ပြောကအင်တွင်းတနေရာမှာရှိနေတဲ့ဈာနယုတ်ထူကြီးရှိအားစီကိုခေါ်ဆောင်သွားလိမ့်မယ်။အခန်းထဲမှာမင်းရောက်မရှိရတဲ့မောင်နေတာ ဈာယုတ်ထူကြီးမှာထုတ်ထုတ်ထားတာလက်ရညောင်လာတဲ့အတွက်တကယ်ကြားရကောင်းတဲ့အတော်ပင်တူလာတယ်။နေမောက်စိတ်ထဲမှာအသက်မရှိတော့တဲ့ဈာနတ်တကောင်ကိုပုံစံမပြတ်ပြုတ်လုပ်ထားရလို့ထင်နေမိတာ။နောက်တော့ဒေါ်မင်းစာကရှေ့မှာခြားထားတဲ့ဈေးပလာတွေမှရှိကိုလေးခွက်ခက်ယူကပေးရတဲ့ရှူထားလိုက်တော့တယ်။ဒီပညာကိုသင်ယူပြီးနောက်ဘသူမှမသိအောင်လျှို့ဝှက်စွာထားပါမည်။တိုင်ပေးတဲ့တိုင်လိုက်ဆိုကြလိုက်တ
ခိုက်တက်ပြတ်ပါမည်။ကြားကိုတော်၎င်း
ထမန်းမျိုးနယ်တွေတို့လကောင်းဒီပညာအသုံးပြုပြီးတော့တိုက်ခိုက်တက်ဖြတ်ခြင်းမပြုပါဟုသစ္စာဆိုပါမည်။နေမောင်တို့လည်းနောက်ကနေလိုက်ပြီးတော့သစ္စာဆိုလိုက်ကြတော့တယ်။အထက်ကနေနဲ့ဒီပညာကိုသစ္စာရှိဖို့ပဲသစ္စာမပြတ်ဖို့တတိထားပါ။တကယ်လို့သစ္စာပြတ်ခဲ့မယ်ဆိုရင်တော့ဘေးအန္တရာယ်တွေရလိမ့်မယ်။ကဲသစ္စာရေးတောက်ကြ။ဒါလို့ပြောရတဲ့အတွက်လက်ထဲမှာအကင်ထားတဲ့သစ္စာရေကိုမောတောက်လ
ในยามจีกูรอมันมียาตีบังเอานอพักการในทวีชัวเพียงอุทลากรีกาลูตัวลูลามาดูยาตลาเชนีเดย์อุดีตอนนี้เดย์ขยิกาทำไมตีว่าอนาพักนากาตอนนั้นวิชีเนียเบสิโกเพียบีเดย์ในเมื่อเกิดตีตัวเลยอนาพักจะจอมาตัวเดนเลชินีจารีนากาตอนนั้นจีริโกเชียลาวตาลันบิโยมีเนียบี ทำไมลุงมิวรีแต่มันจะบอกว่าเนี่ยแต่ตีสมากาเรียกว่าสวัสดีอยู่ตัวบีเอริกตอนนั้นเดนิยามาตะจูจ้าบีอาอะคุณนิมานุตัวเมนิยามาเอรินิยาเป็นพี่แอนชีบีเดย์ซาลาฮีเนี่ยผู้บังคับรู้กาเชียร์เนี่ยแล้วพี่อาไปรอข้อสังตัวจ้าร่างในเอาสโลงาตัวเราต่างเวนตัวเราลงในใจทบเนี่ยสกามพี่เอาไปเนี่ยตัวในใจเจมพี่บีอานิมานุว่าเลยน้ากันนี่แต่มาช่วยเพนในลายตัวจ้าลีเดย์ นี่แหละพักกูยาวโตตอนจีเดนียากูยาวตัวบีเอรินียายาวโตมาซาลาฮิโรนียากายาไลจาร่างที่ทำงานจะทำเอาบุงารุทำไมมิวเนรีแต่มันจะพวานเนี่ยพวามาเปียงเกอแต่ตีบีสวยเนาะลายมิวเนเนเต้นใจกูเชียนียาเบลีซาลาฮิกาเปียวไลโดนี่มองงาเขาเงียบยาไลเดทีนี้เอาประตูมาจามมิชิเบเนลากว่ามิชิบุแต่แกรู้ลาบีสวยเลยแต่เชียนเนี่ยเปียงลุ่มทนายมุลีลี่เอาสโลงาเซเวนซาตัวจารุร่าง แม่หนูเลี้ยงการอ๋อมาอีอาตั้งใจได้ทับไปลูกงารู้ลูกจะตัวไปเลยถ้าจะเอาไปลูกอันนี้มาไม่ใช่สิอาบ่าวถ้าลูกเปล่ามาใส่ตาตายายาตัวจารอเลยตอนจีจะไว้มาชินีเดียเตจอจีบีกามาหนูเลี้ยงชินีบีที่ตั้งงูนัดจะทางกูตั้งลูกขอใจหัวกะก็วิ่งจะทางกูตั้งลูกขอเลยซาลาอีอาตัวยังเลี้ยงตั้งในเมริกาเปล่าเปล่าอย่างนี้เช่นเรื่องนี้ตั้งในเมืองว่าเปล่าเปล่าเลยด่าที่ใครมาเว้ยจอร์รี่มาใจเห็นแต่จะโชว์กูใจอาบี มารู้อาชีพนี้บีเก๋ต้องมองด้วยใจเอาถ้ารู้เปล่าก็ต้องมองด้วยใจลีดอเลยต่างหากเจ้าดาวมิวซาเชนีบีไปต้องนอนจอลาอเมียนชีบีเลยแต่ว่าวันนี้ชินีเดย์เตจอจีบีก้ามูลาเบกเดย์เชนีดันชินีตีเดียดว่ามายูเลียชินีจาร่างเจ้าโมเตยามาเชียเคงาอาตอมบิวเกเรลูตวานเลนลีเรชีบีเลยอาตุบาชายามาอาตอมบิวเรลันวิดาพิบีเลยเอเชงาเนี่ยแหละไปเชนจอลาวิพิโตเลยเนียงจีกงมียาเบมายูนีร่าง จังเดลันจะเช่ามาในที่อนาคตอันเดียเนี่ยมาดูจ้าว่าจีจังเดลังอ่ะเจ้าเสียกาวนาเอาลูกได้เสียงยิ่งแต่นี่ละนี่แหละเป็นเชิงจอดตรงจังที่บอกกูอยากตัวจ้าลีบีเอรินียาอยากดูกูบอกตัวกูจะยาบีถ้านัดทางกูไปเลยป้าเจ้านัดทางกูรู้ข้อจ้าลีเอเทม่าชีกเรียในยูทูบมิวส์มีอาชีพอยู่สิละนี่มองอ่ะไม่ไล่ดอกซาลาฮิกาเปลี่ยนเปลี่ยนเลยด้วยตัวกูบอกว่าอยากดูกูจะมาจ้าให้แต่จะชอบพอทรายลีเดย์ แต่จารอกูจะมาลูจีเดียวทลาร่าจะกูน้องเว้ยเมจิริชาวนาบีและเทม่าต้องเว้ยจะชาวงูไก่นาเร่ซาลาฮีบาดเจ็บหลานาเร่มาตาลาปูร่าลาแต่ออจีเนมิลีเร่มาหูบ่าวตะลุลาปูร่าบ่าบาดเจ็บเลยเจียนยาเต็มปีบูบ่าแต่ใส่ได้แค่ปีบีลาปีบ่าวีจะลูกพี่นายดอกเมียซีไม่กันยิ่งแต่นี่เร่ขณะจารอเขาเงียบยาลีเร่เก๋วันตัวปีรอจะลูกพี่เรามานัดจะทำกูจะงูเว้ยเว้ยยาจาระ กูจะงูยาวดอกนี่มองอ่ะลีแตนจู่ๆเนี่ยไม่ไล่เดตัวประตูเลยปะทำไมเนี่ยเต้นใจสาวจีเบลีที่จะก้าวจารอนี่มองสิเทม่าลูกพี่ลีตลาปลาโลกาตลาพี่ตีตลาจะลูกจีดอนี่มีปีดอเลยกูจะงูยาวดอกสีชาไทยเอาหนึ่งกูจะยาวีอ่ะจวนประมาณลี่ยังไม่ใช่ดอเลยเนียงกุ้ยนิวรอมยังไงตีเลยเอาหลังจากดอมยังมาอายุสูบว่ากูยาวในจ้าบีบีแต่ช่วงกาลูอายุสูบแต่ช่วงอาจารย์กางเกงตัวอายุสูบมีเรียวตัวยาวี จะเนี่ยมาข้าวไปงานลูกค้านาโก้อู่กางไปงานจ้ารกางเงี้ยอู่กางเนี่ยเมติสงนี่เด้ทุ่งเสนอายุสูงกว่าตัวยาเด้เอรินี่อยากดอกขนาดยาไลเด้ที่ยงสุว่าแต่แม่จ้าปวานเนี่ยแต่แน่จีเซนที่บีโอตีสงตัวเรื่องเมลีป้าจ้าลูดไปจ้าไปเช่นนี้เลยจ้าตัวเองพยายามทำอะไรใช่ไหมจีเซนที่เราทวีบีโอจอมเรนจะเนี่ยมาลูดตัวเองพยายามมุ่งใจเนี่ยตีตัวเกลือไอ้ลูกเช่นนี้ไปเลยเอาเสียบ้าไปที่พี่นายเรียงงานรู้ตัวดอกสามหัวเบา นอกจากเมนูเลตีลามาไปเลยตัวที่อะไรเนี่ยนับผิวเดียวเลยเลชะจ้าเมย์ถ้าเจ้างานรู้ลุงยูริอาเนี่ยนับผิวเดียวมองเนี่ยนิมานุว่าน่าทางในจาระเมนูว่าเนี่ยนับผิวเดียวได้แค่เมตุรีพิโลที่พี่นายเรียวเต็มไปด่าไปเลยเก๋โจซาบิตาเตียงจ้าไปรอบก้ามาบีบ้าง
အရင်ညကနေဆက်ဆောင်လာတော့တခြားကူပေါင်းပါတစ်ခုရှိရာစီကိုရောက်လာကြလိမ့်ပြီ။ဒါနဲ့တထောင်ကူပဲ။ဂျလိုပြောကနေရာမှာစိုက်ထောင်ထားတဲ့ကငင်းစီမိတိုင်တွေကိုမိထုံပြီးကူတွင်းကိုဝင်ကြလိရာအတွင်းကိုရောက်တော့နေရာနေပေါ်မှာအစီအတင်ထားတဲ့နေရုံများစွာကိုတွေးချရာပြီတော့တယ်။ကြောက်သားနဲ့ထုလုပ်ထားခြင်းဖြစ်ပြီးရင်အရွယ်အစားအမျိုးမျိုးပုံမှန်တဲ့အမျိုးမျိုးနဲ့ရှိနေတဲ့နေရုံထုပေါင်းများစွာမ
ဒီနေ့ကိုပထမမသိနိုင်မယောက်နိုင်မူလီနေမောင်ကခေါင်းကြီးပြရင်ကိုချင်းနေကိုအကဲခဲကြည်လီတဲ့ ကွာတော့ပင်ကျဝင်ပြီးအပူအအေးမြတာကလင်းဝင်လေထွက်လဲကောင်းစာရနေတယ်မနေမွေးနေရာမှာဖြက်စီးစင်းနေတဲ့စမ်းချောင်းတစ်ချောင်းကရှိနေတာစမ်းချောင်းတစ်ဝိုင်းမှာကြောက်တုံးနေကြတဲ့မှာရွှေတုံးရွှေငယ်တွေလည်းတွေ့ရပြီဒါအပြင်မမြင်ဘူးသေးတဲ့အပင်လေးတွေကိုတွေ့ရပြီးခမောင်းပင်နာမဟုတ်ပါစေအပင်နဲ့အရွက်ကဓာတ်ပင်နဲ့တူပြီးအရွက်ရဲ့ရောင်ကအပေါ်ဘက်ကအစိမ်းရောင်ဖြစ်ကအောက်ဘက်ကကြက်သွ
ကောင်းပါပြီပါဒီနောက်မှာတော့ဇာလာကြီးကကူပေါင်းတစ်ပေါက်ကိုဝင်သွားပြီးတော့ပြန်ထွက်လာတော့အနှံ့ရောင်ကျွန်းသားနဲ့ပြုတ်လောက်ထားတယ်တက်တာငယ်တလုံးပါလာပြီဒီတက်တာတွေမှာမင်းတို့ယူခြင်းနဲ့ရုပ်ပြောင်းနှံခွာပြက်ကပြညာမှတ်တမ်းတွေရှိတယ်ပြညာနှမျိုးရှိရာဘလို့မျိုးတွေလဲပါတမျိုးကလူဝါနေကြားသွင်းပြောင်းလဲနိုင်တယ်တက်ကအတက်ပြညာနောက်တစ်မျိုးကရုပ်ခန္ဓာမပြောင်းမနေစိတ်ကိုပဲကြားစိတ
ตัวบ้านในเวนี่ตัวอาจจะเดินเลยจะรู้เปล่าเปล่าเลยหรอเลยที่สกากูจารอนิมังตามากาเวนี่อาจจะเป็นลาจารีจอนสวาโซจิงก็ไม่ยอมรู้เลยอาจจะเจนไตเมเน่ทบอนี่ที่ยอมเนี่ยน่าจะอยากจีจารอเลยลีแตนจูจูเนี่ยกางเจนสังอาไตเมจารีบีอาลงทบอดูจารอมานิมังอาเปลี่ยนเลยเชื่อว่าเปล่าเมเน่ใช่กูเป็นเปล่าไหนเนี่ยเชื่อเปล่าหน้ากว่าเปลี่ยนยาวเวจันนารุติยุบะเมบะกามิเดี๋ยวจะตายเลยมาเมนูลูชีเป็นยาริชีเลยเตตีชาชาลีลาชาบีรอ ฉันรู้ติยุบะเมบะกามิเดี๋ยวจะตายเลยมาเมนูลูชีเป็นยาริชีเลยเตตีชาชาลีลาชาบีรอฉันรู้เปล่าสุกาเตตากูนิมังเลเทกูบีบีในยอสลงกูจึงอันนี้เป็นทว่าจารอเลยนิมังอ่ะจงเตตากูพูนจีไลโดจีบยาจัดดีกูจุยาบีจีบยาจัดดีบอมาเชคากาอาตงพิวเกเรเลยมิรินเนยิตาทารีมาแดนวิชินีดาทางอารุตัวคุยบีจีบยาริโอเตโมตาจาเนียนบุบุรามเลกูลาวเลยท่าจ้าคุณเอาอย่างมาจูซาไลจาราบอนิมังอ่ะอาดัดดีอบยองไลโดเร จอสวาโซทิ้งไม่ยอมรู้อะไรอาจจะเลี้ยงเวซานี่จะหันชีวิตเองแต่เช้างารู้ว่าที่กูเรียนมาเป็นเล่าเจ้าในจามาเลยงั้นไม่ยอมงาใส่ปูซานี่ไม่เลยบีที่เป็นยามาแต่เมื่อเช้านี้มาบอกว่างารู้มาซาเต้าเสียตีปารามอบุนอกองด้วยเป็นเล่าเจ้ามาเลยใส่ปูมันจะมาเนี่ยงั้นไม่ยอมเย่งารู้ที่เป็นยามาเรื่องเงินไปทำมาเราเปลี่ยนมาทำเอาอาจจะยังได้ตัวในตัวเส้นวิตามาบอ นิมังอาเปลี่ยนเลยเดี๋ยวมาใส่ตาตาอย่าตัวเห็นเองงั้นไม่ยอมเลยทับไปเราไม่เปลี่ยนเราบ้างจีที่น้ามารอนิมานุว่าจีบยาพ่อมาอีตาทารีชอบยาวนั่งกว่าเจ้ากับปีนยาริโกซาเตนิลาบีจูซาเตนยูจาริโดเรนอกจากจะลากแค่เฉยใจเฉยมานิมานุเลี้ยงสโลทำงานตีว่ามาอุบังเกาเย็นนี่เองโอ้ชอบชอบมอมอเปลี่ยนลาจายาอุบังเกาเงาเลยวันตานิบิลิโดเรนเมนูเปลี่ยนลาบีละเต็นเจเนปีนยาริโอเต็นจ้ากวยยาเกจายละ เต็งวยยาเก็บอะไรบ้างเลี้ยงสโลยาเต็งเราโดยยาลาเกจ้าปีบ้าบีเขาหน้าบอกว่าแต่ถ้าพลูนี่เรียกด้วยอาลงอ่ะกูเรียกมาด้วยจังกี้ยานไอเจ้าหนุ่ยกูแม่มีตำยาเปลี่ยนเปลี่ยวปีอาจารีโดเรงอุบังเกาเงาเลยเขาได้ยินยินเนี่ยกงวายเนี่ยน่าเท่านี้แล้วเส้นเวซาเสียไปแต่แม่มีเนี่ยเรียตัวเย็บปีนยาริโอลูกวายท่าจารุลูกไรมาแต่จาราไปอู้ที่ปีนยาริโอเต็งวยยาเราเต็งเอพีบีสโลภาษาลูกอ่ะไม่เห็นป่ะทั้งลูกนี่มองงาไม่ไรเด็ก
ဘယ်နေရာကိုခိထွက်ရမှာလဲပါမဝေးလာပါဘူးနာကတောင်နန်းဒီဘက်ကိုတွားကြရမှာပါငါနဲ့တီးတဲ့မိတ်ဆွေတယောက်ကလှမ်းပြီးတော့အကူညီတောင်းထားတဲ့ကိစ္စတခုရှိတယ်နေကြရီကိုခုခံတိုက်ခိုက်ရမယ့်ကိစ္စမဟုတ်လားပါဟုတ်တယ်ဒီကိစ္စကိုငါတို့တွားပြီးတော့အကူညီပေးကြရမယ်ကောင်းတာပေါ့ပါရင်ကျွန်တော်တို့ကလည်းဒီလိုတိုက်ခိုက်ရတာကိုစိတ်ဝင်စားပါတယ်ဒါမျိုးတွေနဲ့မတွေ့ရတာတော့တော်တော်လေးကိုကြာပြီဟုတ်တယ်ပါ
ยาลูกเสียมาชอบยาวนานกว่าเดี๋ยวก็อาจจะเป็นยาโรเต้นฮาปิซาไปสิทีรอปกุนี่นี่จะเป็นยาโรแล้วถุยต้องใช้ยาอะไรบ่เลยซอที่เนี่ยก็ไม่ยาวหนูนี่ยาวกันเลยเสียอาจจะแต่งสวนในวงยาวปีนอ่ะเปลี่ยวสู้จารีรอเลยถ้าไม่ดีเป็นยาโรแต่เดี๋ยวสุราอุรอลูกไปท่าจานอ่ะจังชื่อมาตาทุ่งต้องจาราบ่ก็มาบีบ่ะที่น่ามารอหน้ากาจังนั่นนี่เป็นกูขี้ถ้วยยันเปลี่ยนเส้นจารีรอเลย ปลาไหลเล่นในตัวกูเปลี่ยนใจใช้ขาเปลี่ยนใจซีว่ารีกูว่าลงล่างอยู่ตัวไหนยังตัวสู้จังเปลี่ยนใจจารีเลยอาลูกเส้นเนี่ยเจ้าทอมเมสายเนี่ยเองโอจะเข้าตัวจ้าบีทอมเมสาซาลาฮีเนี่ยผู้เป็นข่าวต้องยาวสลงโอตุยาบีทอมเมสาเจ้าดูขี้ทว่าจ้าเราไหมกลิ้วอยู่เปลี่ยนใจเป็นกันจีสุดจะมาเลยเจ้าดูไม่สวยเนี่ยเนี่ยดาวมอยาริโอในใจเนี่ยน่าผิวยาลาได้ผู้เปลี่ยนใจเลยแต่รู้ว่ามีเปลี่ยนใจตาเรียวเต็มไปไหนบีดาวมอเ
ซาลาฮีอาวาวินเปียวลีโดเรจ้าดูที่ยากุลาจาราตรูอากุญีบีโกจังเลปาราโบทอมเมซาบีเดปิญญาเยดิโอและที่ต้องชาโรเมทมาเรอุบะกาวงาเปียวโรทอมเมซากาทะลุงลุเตตุริโอบาเวพิพิตันไนตลาอากุญีบียามาโบซาลาฮีงาอียานะบียาจุนเตตาตวายุลาเกทะลุเปียวเรดวาซาลาฮีอาอะคันตรึงโกวนตวาเรคณะจาโรเปียนทวลาบีปาลาเรจุนเตตากูทอมเมซาเยชิโอชาเปลีโดเร แต่ตาก้าทวีแค่ชินีไปรออภงพลายดอจุ้ยมาเทตาเรียบเสียมิวส่งอดุยาบีทอมเมซากาเอริเทมาเปียซีเลกูโกยูนิมานุโกเปลีเดตชามอบาจิอสเวลีจังเพียบีเดถ้าก้าวดาวมันสวยบีดาวสังท่าเมสวยตุมยาดาลันนันเนทุกคนมียาวเลยเจสุเดมาเรียพ่อนิมานุว่าชูไลจาบีวดาวมันสวยสุราโจวากาเย็นตุเนตุเยกาแมนตุนไปรอใต้แขยเนอสวยหาเตเปเนทีกาโจเจนิเกเรสวยมิวเพียบีเด เจ้าว่าจะเอาเงี้ยสวยกะอ่ะต่อไปเสียไปรอพี่เก่าหนีนะแต่มันใช่มาเจ้าหนีตัวเลยมันตัวไรเด็กค่ะสวยอะท้าตัวลูกทับไปรอแล้วตัวลูกชมยาลาบีเอริสวยเนี่ยเป็นแค่ยามเอสวยกะจารกามีวันไปป่วยงานอัตตินายมาเลยแต่แค่ยินเอสวยกะเต็มเนี่ยที่กะโจเจนี่เกว่ากะเอริสวยกูว่าดาวมันสวยลูกคอจับีเตดีสีเดียบีสีเดียมาป่าวเนี่ยไปรอมาทอมเมซากะแล้วทับยีสีเรกูยูกะทับไปรอปีเดียนี่ ถ้ามูโจตัวตอนนั้นเนี่ยพี่มีมือกูถ้าชินีเรศุยไม่สากาวหนุ่ยมีบางเรื่องเดียวเจ้าสยามลูรอเลยจะรู้พี่กับพี่ด้วยอยู่ไรจ้าลีรอเลยจะนรู้ว่าคุณลูกกูยี่ปีอะเจสุจะมาเรียพ่อในใจเดียวตัวเต็งเชลเลนายลูจะนรู้โจซากีบามีจะรู้พี่ไล่ดอทอมเมซากาเจน่าสากาวหนีไปไล่เดทีน่ามานิมานุลียากาทอมเมซาซาลาอีผู้เป็นคารุตงยากูโชติสากาโรไล่จ้าเลยซาลาอีอะเจเนเดมุยานเนสุเบนียเนเปียวลีเด เมนูมาอ่ะแค่แครีแอนดี้เนี่ยดูเด็กค่ะงารุ่นนั้นไม่รู้ตาคนไหนบ้างงารุ่นยาวลาบีรักกูยี่ปีบ้างไหมจะเล่าเวลาละอ่ะบ้ารอบลุลุบีรักจ้าไหนมาหรอจอสวากาจะแอนดอนเนี่ยไม่ไล่เฉียนเพียบีเลยงารุ่นมาเพียกามยังลงชีบาร์เลยเปล่าเปรูวีจ้าไหนเนี่ยยังไงเนี่ยเสียกับปูจ้าเนี่ยไอ้ลูกพี่รอมาทบบ่าวตัวจ้าลีรอเลยที่น่ามาทอมเมนซาร์ตงยากูนู้เสกาเอริเองานี่เปลี่ยนทัวร์ลาจ้าบี ทำไมที่ว่าจะมาช่วยกันอนาคตกูอุดีบีซาเดนคือช่วยจารุเลยทำไมที่มาอนาคตกูต้องไม่สบายกันนาการีนี่เลยลีชิวากูยังไหนมีแต่เราต้องไม่นิยากาลีชิวามาหอบบ้านจีต้องไม่จีอากีพงนี่ไทยเนี่ยฟารินยาวาชิอากูเพียบีเองเอริวากาอนาคตยังยงยงเป็นมาชิยาเช่นเรื่องยาจีตากันนี่อนาคตกูค่อยทัวร์นี่คือเดินสิบีเอริมีกาหน้ากาต้องนั่งนิชิยาเป็นกันนี่มีพี่ขนาดเจมเพียบีเอง เช่นนี้ชีวิตก็ได้รู้เลยข้อจารีนิมานุว่าเอริมีเลดเชียมยาวพะการีอนาคตกูอุดีกาขยี้สักแค่จ้าเจมเพียบีเองขยี้ยามวิลาตัวเลยต้องมีจีริโกเพียจ้ากาจอลันยานีตัวจารีด้วยในยาแค่จารามาพายยาวากูยาวตัวจารีด้วยเลยแต่รู้ยาวตัวเลยเช่นกันยันนี่ไปเช่นไม่ยาวนี่บีอากีพงาแต่รู้ยาวหลานยานอจอลิโกหวานตาตัวแห่งชีบีเองเอมาเลลูซงตัดส่งชินีจารัง นี่เพียงอ่ะใจใครทำมาจะชูยาวลาจารอเมลูแต่เรนจ่าไทยด้วยเศร้าในจ่าจังเลยเพียงชีบีเลยฮะเสียจีรุยาวลาบีละวันตาไรดาบยาเจ้าดูว่าหุยกรียมโยนในจ่าลาบยาซีเซนเซียลีริชิลูจ่าเนียราบะอะคุลูดูยาราวันตาบาริอากีพงเจ้ากันเลยวันตาบาริบยาทีน่าอากีพงอ่ะไม่มาเพียตัวมอริเอตานียาวเนี่ยเพียเดก็แทนเนกแกรมเรตมิริเพียเดสวยลีนากิโรเนบะเนเมริโกพยอบยาไม่เสียไปเลย อุบังกาวงาเลนิมานุนเมริโกพยอบยาไลโดเรทีน่ามาซาตาวดีเปลี่ยนเส้นจุ้ยมุยามอมอบแบนแบนเนซาตาวจาบีปีรามาตีจ้าซีเซนไทยเองตะลงโง่ไรปูเปลีบี
Every Emma, Lelose, the room I out as she may be the dore. Every Nia Yodoni manga may I be. Aba, maybe a Ciarosiole, a town tata di mola. Nimanga may I do, Ciaso dima, Shango Milmani Tandole, Nia Nango Lelega Ki Dola Nide, Doctor maintains a good bills and pepe. Tosiro, Luzone Saibio, a town tata vare. Together Lila Mesoye, Farina Yalo like cable biobio, Lame Kissing what tepe like daily. Gona Bobia. เสียยาลาบิสวยเนาะตัวตนน่ะจะเลยละเผ่าเนี่ยใต้ไข่ปัญญาเลยก้าวเนาะปูปิ๊ดอเส้นดีราบ่อุบากาวงากูมานี่เนี่ยก้าวนี่เปลี่ยนไล่ตาหนาวดอซอทิยาเปียวลีเด้ชวนลูจี้เยตะมีเนี่ยก็ตลอดเลียวช่อเลยลาเลลาเลเมนูเนี่ยอเส้นปิยาจู้ซาจีจาบ่เอซกาจ้ารอเปียงไล่จ้ารอราวชอบตารามาจาเตวมะหุตาจั่นสีใส่กูเนี่ยเนาะดอจาอังกฤษตื่นเนี่ยมาตะยะเกมานาคาริวันตะโลตีนีบ่าวเมจ้อซวาเปียงไล่ดอซอทิยาตะบ้อจาซวาเยนีรา ไอ้นี่ญาก็มอมๆปั่นๆเนี่ยไอ้จ๋าญาณตะนี้มาเปลี่ยนโนลาจาบิกูแลตันเซนบิปาลาเดอะสาตอกฤกูสาตอกยังเปลี่ยนเซนนี่เซมมาซวยลีเนี่ยนาฤกูย่องลาบิเดต้าด้วยอสาตอกฤกูลาปูปิเยด้วยอเซนปีตวาลีดอเรเนนูสาตอกปิบิสุยิโหเป้ยงลาจาอ๋อบ่ต้วยเซนเนี่ยตุริย่องเนี่ยเลยตะโลซวยลียาเปียวเรด้วยนี่มองงาคณะฉายงารุลาเก้บ่าเมไอ้หลูเปลี่ยนเปียวเปลี่ยนไล่ดอมาเปลี่ยนตวาจาลีเดนี่มองนูงาย่องแลสาตอกปีจาราเน တော့ဦးဇေနေအိမ်ဘက်ကိုကူလာကြလိမ့်ပြီအိမ်အောင်ထမ်းမှရှိတဲ့မနက်စောစောမိဖို့ဇေနဲ့ပြီးမှဝိုင်းထိုင်နေကြတယ်လို့တချို့ကတွေ့ရတယ်တောင်ဦးဇေအကီဖို့တာနေရဖြစ်တဲ့ကော်ထန်နဲ့ကင်မရာနိုပြင်းမုတ်စိုးဇေစမုံထန်လည်းရောက်နေတာနေမောင်တို့ငါရောက်မိဖို့နာမှဝင်ထိုင်တော့အသင်းရှင်နေတဲ့ဖခါရဲ့ခွက်တွေကိုလှမ်းပေးရတဲ့အတွက်ရှူပြီးတော့တောင်းလိုက်ကြလိမ့်မနက်ပိုင်းအီလာရဲ့ချိန်မှာ
Nano lo tene season yo piopiawa. Shanduri malagema, Marudinia the waka atini lighti tajanelli. Tony, Tata Marutu, Cotari, Tuname is a mountain locori, Tatalo mozolo lo larasuro, Dine de Zoma, Tumia Purinia machita la peli. Nimanga, Samontango de Tatiga Pionbiali, Samontangali, a dime purinine, Pacai tau yagani, Gounda teni biali. Mendo ngalai piabi me. Gamabi, Betin doatamli. Nimanga piami lido. Sada biani, a cumina by me. Sabio doatarabo, Magamula. Gamari, Tiny atasino, lotanalo do. Titanari, zo diaraboli. Nimang sagazaro, the bonzazwa, pionizari. Tina ma deba go pianabi, the essencia shiari go piensentalibi. Nimano lungeli yasalonga, adobe se atatani zaro rang. Negueza, mana bain tainto lang mabi, shagani satin trazari. Nimang dozwa sorting a mea, gotane gamre no nigo niabi, samotane ubangama like balaridwa, shia piabidi. Anama, limia talan ribi, gotane gamrim numa, do meet the netalesi balara. Samotangali, why emoso bibi, lena gria soling o ulari. Ubangamada, lena mababi, don't wish it a tani, loid along da balidi. Nile bago yado, don't anibo yado dabi. Erinia bagani, miao bago, mio dime subaga. Nemananga and open enemy isama, Tranti the way Gayantari, down Nanti Rigo, Nemoni Dariani, Mompiapia, Lampido Mianiali. A means don't need him up by Winnie, Biba, Natangara Naya Nasa don't be Miene, Sara Miri down Nanti da Piabidi, Dodo Yoni and Naga down Animali, Biba the Danzo team Miene Dreza, but wins him Yanguinigo, a Bosiani Lampido Mianiara. Every Nia Yodo Yalai Dabi, a Shiba ma tenrim Yashidi. Nyapa ma kani shinibi, damba ma tamandi lishi, sari yuari shinira. Chanduri labi suyi, tenem yakawa nibe lama di zaili, demorina santa labi yoma, ditonani bago de lama di zari. Nimanga, tuye temien zadrigo biopianido, tene turigale la canedra, a di di gongi biazara. Dorota labi suyi, a bozia situ da cabu piensentame. Dorobaga lu iale miabio, lanadriale gono, balonina kugan da kezamli. Gamringa me lido. Go tell Luia Lene ia tare yendu, yes I dake data. Ube demine dake and I you are meli. E am yare yendu go lusu quebiame. Tadu ia ne dolo ia dake pidoma. Alone yene ia don dake mesui. Manaisia mashibauli. Me yes a gazara, ashis yave. Tabi me ia ne dolo below diamali. Go tanga me lido. Tiltani sanedio adon buame. Mimita ia yare yendu dake de niama. Tiao Zhan is a nigger at Tiao Zhou Meli. Pelonio Biorali.
တော်ရဲမှာပျောက်နေတဲ့ကြောင်မမြင်ရဘူး။ဘယ်နေရာထွက်လာမှမသိဘဲနဲ့အလစ်ဝက်တိုက်ခဲ့ရတာများတယ်လေ။ပျောက်နေတဲ့ကြားကောင်ရဲ့တိုက်ခိုက်တာအတူယူတိုက်ခိုက်နေရောပျောက်ကြားနီးလို့ခေါ်တယ်။ကောင်းတယ်။ဒါလိုတိုက်ခိုက်တာအပြင်တခြားနီးလည်းရှိသေးတယ်။ဘလုံနီးလည်းဆလိုင်းရဲ့သမုံထံကဝင်ပြောတဲ့အတွက်နေမောင်ကမေးလိုက်တာ။ဥပေတံမြင်နဲ့တိုက်ခိုက်တဲ့နီးပဲ။ငါမင်းတို့လက်တွေ့ပြပေးမယ်။ဒါလိုပြောကသူတို့ကိုတနည်းအားကိုခေါ်တော့ရလိုက်သွားကြလိမ့်တယ်။သမုံထံခေါ်လာတဲ့နေရာကအစိတ်ပြင်းလာတဲ့ဖက်လိုက်တော်ရှိရာနေရာပဲဖြစ်ပြီးတယ်။အတန်ကြောင်သွားပြီးအဲ့ဒီနေရာနဲ့မနေမွေးနေရာရောက်တော့ရန်လိုက်တာ။ဘာပဲနေလဲ။အစိတ်ပင်နေပဲလေ။လူပါဝင်တက်ရှိတက်တဘာတွေအနားရောက်တော့မှအရွက်တီအားလုံးလိတ်သွားပြီးတော့အစိတ်ငွေနဲ့မှုတ်ထုတ်ပြီးတော့တက်ပြတာ။ကြောက်စရာပါလား။ကဲလက်တွေ့ပြမယ်။ညနေအောင်လုံအောင်အဝတ်တွေနဲ့ပတ်စည်းပေးထားကြပါ။ဒါလိုပြောနေတဲ့အတွက်ပါလာတဲ့အဝတ်တွေနဲ့ညနာကိုလုံချုံအောင်ပတ်စည်းထားလိုက်ကြတယ်။သမုံထံကိုယ်တိုင်ကလေညနာတခုလုံးအဝတ်စားတွေနဲ့လုံချုံအောင်ပတ်စည်းပြီးတော့မှဖက်လိုက်တော်ရှိရာစီကိုတိုးကပ်သွားလိမ့်ပြီ။ကြံဖွဲ့သားတွေကတော့မနေမွေးနေရမှာအချိန်လေးကိုကြည့်နေကြတော့တယ်။သမုံထံအနာကတ်လာတော့ဆော့ဆော့ငိတ်တက်နေတဲ့တိရွတ်တီးကအသက်ဝင်လာတကယ်တို့ဖြစ်ကလှုပ်ရှားလာကြပြီးတော့တယ်။နောက်တော့ထီကင်ယုံစူပေါ့ပင်ကိုလက်နဲ့ထိလိုက်တဲ့အခါအရွက်တွေလိတ်သွားတကယ်တို့ဖက်လိုက်ပင်မှာအရွက်တွေအလုံးကကရော့ထိုးလာကြလိမ့်ပြီ။ခဏကြာတော့ကရော့ထိုးနေတဲ့အရွက်လေးတွေမှာမုံပြောင်းဒါမှမဟုတ်ပလီတချောင်းကဲတို့ဖြစ်သွားကလူရှိတဲ့နေရာဘက်ကိုတဖြည်းဖြည်းနဲ့လှည့်လာကြလိမ့်တယ်။မရှိမနှောင်းမှာပဲအရွက်လေးအားလုံးမှာပြန်လဲလဲအယောင်ဖြစ်နေတဲ့အစိတ်အခုံးငွေတွေတပြိုင်တည်းထဲမှုတ်ထုတ်လိုက်ရာအငွေတွေကလူရက်နေတဲ့နေရာကိုရောက်လာပြီ။သမုံထံကသူတို့ရှိတဲ့နေရာပြန်ရှောင်းလာပြီးအစိတ်ငွေတွေနဲ့လုကင်းတဲ့နေရာမှာရောက်တဲ့အထိနောက်ဆုတ်ပေးလိုက်ကြတယ်။ဒီအစိတ်ငွေတွေရှုံမိပြီဆိုရင်တော့ချက်ချင်းနေရာမှာပဲအသက်တည်နိုင်တယ်။ဒါကတနည်းပေါ့။ဂိုင်နောက်တနည်းရာကျန်းနေသေးတယ်သွားကြရအောင်။တလူပြောကနေရာမှထွက်လာကြလေတယ်။လက်အောင်ရောက်တော့မှနေမောင်ကဥပန်ကောင်းမေးလိုက်တာ။အတော့ကြောက်စရာကောင်းနေဘလို့အပင်မျိုးတွေဖြစ်မလဲပါ။ကမုံမျိုးနယ်တွေပါပဲ။ကဝေတဲချေကမုံအဲ့ဒီမျိုးနယ်တွေမှာပါတယ်လေ။သူ့ရဲ့ဥအမုံကျိတ်ပြီးတုံးမဲဆိုရင်လေအစိတ်သက်ပြီးတည်နိုင်နေ။စိတ်ဝင်စားစရာပဲ။အဲ့ဒီနေရာကနေရှောင်းလာရတနေရာရောက်တော့မိုင်းညုံနေတဲ့တောအုပ်ရှိရာစီကိုရောက်သွားကြလေပြီ။အဲ့ဒီနေရာရောက်တော့ရက်တန်းကသမုံထံကပြောလေပြီ။ဒါသွေးဆောင်နေရှင်နေပဲသွေးနဲ့ရတဲ့ခါနွေလက်တန်နေရအသက်ဝင်လာပြီးတော့ပတ်ယူသွားကြတာလူနဲ့တရိတ်ဆန်တွေကိုသွေးဆုပ်ယူပြီးတော့မှပြန်ဖြည့်ပေးတယ်လေရှန်သူတွေကိုဒီတော်ရရအောင်ခေါ်နိုင်မယ်ဆိုရင်တော့အလုံးတည်မှာပဲနော်ဒါပေမဲ့ဒီတော်ရဝင်ဖို့ဆိုတာမလွယ်ဘူးကြားရကောင်လုံးလင်းမြန်မှုရှိမှဟိုရအောင်ဖျက်ချော်ထွက်နိုင်မယ်လေဒီထွက်တော့စိတ်ပူမနေပါနဲ့အချိန်နေတိအောင်လို့ကျွန်တော်ဝင်ကြည့်ပေးပါမယ်ဒီစကားကြတော့သမုံထံကင်မရာနဲ့ကော်ထန်တို့ကတအံ့တော်ကြည့်နေကြလေဒီနောက်နေမောင်ကပါလာတဲ့လေးနဲ့အများဘူးပါဝင်လက်နဲ့ကရိယာတွေကိုစောတိနဲ့ငမယောင်တို့ကိုပေးလိမ့်တယ်။ကြောမှာတအိမ်နဲ့ထိထားတဲ့တရှိတလက်ကိုသာလွှဲထားတာ။အဘတို့ကတောရဲ့ဟိုဘက်ကနေတွားဆောင်နေကြပါ။ဒလုံးမှကြားခဲ့ပြီးတပ်ပင်ခြုံနေတဲ့ရှိရာနောက်ဖက်ကိုဝင်သွားပြီးအတန်ကြာတော့ကြားရကောင်ရဲ့လင်းမြန်မှုမျိုးနဲ့လူတယောက်ခုန်ထွက်လာပြီးရနောက်သွေးဆုပ်နေရှင်တောရဲကိုဝင်သွားခဲ့လေတော့တယ်။ရဲကြီးနေသူအလုံးကရှေးခင်းထဲသာမြင်လိုက်ရခြင်းဖြစ်ပြီးတယ်။ဝင်သွားတဲ့သူကိုမမြင်ရတော့မှအဲ့ဒီနေရာကနေထွက်ခဲ့ကြတာ၎င်းတို့ကသွေးဆောင်နယ်ရှင်တော်နယ်လုတ်ကင်းတဲ့နေရာကနေတခြားတစ်ဖက်ရောက်အောင်လို့သွားနေကြခြင်းဖြစ်ပြီးတယ်။နေမောင်တော်ရဲရောက်သွားတော့အပင်ပေါ်မှာလိတ်တင်နေတဲ့နှွေပင်တွေရောအောက်ကိုတွဲလောင်းကျနေတဲ့နှွေလက်တန်တွေမှာငိမ့်တဲ့နေရာကနေလှုပ်ရှားလာကြပြီးတော့တယ်။ငိမ့်တဲ့နေတဲ့မွေတွေအသက်ဝင်လာတကယ်တို့ပင်ဖြစ်ပြီးတယ်။နေမောင်ကအချိန်လေးကိုကြည့်ရင်းနဲ့ကြားရကောင်ရဲ့လင်းမြန်မှုမျိုးနဲ့ရှောင်ကွင်းသွားလျာနှွေပင်တွေကလှမ်းပတ်ရံပြီးမမိလိုက်ကြတော့ပါသေး။တချို့ကရှေ့မှာကြာနေတဲ့အတွက်ကြောင့်သူ့ကိုရပ်ပရန်ဝင်ရလာကြလိတော့တယ်။အဲရီကကြောမှလွှဲထားတဲ့ရိမ့်ရွဲပါဓာကိုထုတ်တုတ်တင်ဖယ်ရှားပြရပြီ။ဓာကအသွားချလာတဲ့အတွက်လက်မောင်းလုံးရေခန့်ရှိနေတဲ့သွေးဆုပ်နေပင်တွေကတည်နေပြက်ကျသွားကြတာ။အပိုင်းပိုင်းပြက်ကကျန်းနေတဲ့နှွေအပိုင်းပြက်တွေမှာမွေးကောင်ကဲတို့ဓာနဲ့ခါးလင်မှာပိုင်းဖြတ်ထားတဲ့ကဲတို့တွန့်လှန်ပြီးတော့ကျန်နေကြလိတယ်။သွေးနဲ့တူတဲ့နှင်းညုံရောင်အစေးတွေထွက်နေကြလိပြီ။နေမောင်ဖြတ်ပြေးသွားတဲ့လက်တလျှောက်မှာစုတ်ကြောင်းကြီးတဲ့ဖွဲဖြစ်ပြီးတော့ကျန်ခဲ့ပြီးသွေးနဲ့ရနေပြီဖြစ်တဲ့အတွက်တချို့နယ်လက်တန်တွေကအောက်ကိုကျနေရနဲ့အနားရောက်လာတာနဲ့ရစ်ပတ်ရန်တိုးဝင်လာကြပြီဒီခါနေမောင်လက်မှဓာချက်ထိကတိနေပြတ်ကျန်ခဲ့လေတဲ့အတန်ကြာတော့နေမောင်ကတက်တော့တွင်းကိုခုန်ထွက်သွားလိုက်တယ်သူ့ထွက်သွားပြီးရဲ့နောက်မှာပဲအဖြစ်နေရာကိုကျန်ဖွဲသားတွေမရောက်လာကြသေးပါဒါကြောင့်တနည်းအားမထိုင်အမောဖြစ်ရင်းနဲ့ကျောင်းဝင်းရင်တွင်းထရာကနေမူလစိတ်ရအောင်လို့စူးစမ်းလိုက်တယ်အတော်ကြာတော့မှအဖော်ရီကအဲ့ဒီနေရာဘက်ကိုရောက်လာတော့ဇမုံထံနဲ့ကော်ဆန်ကင်မရာတို့သုံးယောက်မှအန်ဒီရဲ့များလာတဲ့သွေးဆုပ်နယ်ရှင်တော်တွင်ဝင်သွားတဲ့နေမောင်းအတွက်အတော့ပင်စိတ်ပူနေကြပြီ။ဒဆုံတစ်ခုဖြစ်သွားမှကိုစိုးရိမ်နေကြခြင်းဖြစ်ပြီးတယ်။သူတို့
Taro tendalura mahobadi. Daughter Pago, the rope when your dorega. Tipping out the niyama. EECC tiny day nimangum yene kama. The end of yene dalidi. Mia round di bago yin yon nibala. A tiny batu dile. Got hang on me like do. Tito went to be a tap yen she and a piam tanine any adobe. Doya a day wung up my wallet or shilly melo tene. Daughter Kulong the tata bemishu. Twist on wish and beni beshida. May I below Tolan in Ali? Gamring up, me like Donny Manga, Bama, Biama Biobene, do Tolaga Lango Bialide, do Pietra Kere Langa, so down deep in Navy, the Shalom Mali, Nessie Deso, Nella da Abai Pietri, Zaninago, Nessie Deso, Lammy and Tayabi. And Osia Gang Lida. Gamring up, Cadu do ye on Lide, now do every Niagani Biantraga, Shabago Biangi Zali Dori. Engo Bianto, Cotane Gamre Duga, Tizango, Pagin Pietu, Agi Pongo, Bian Bio Biani Tarori. Tanori at the Tama, the long and Osia Gaunin Yinguimu, the Kamama Jiki Budiu. Pelu Jiki Aluli. Senaga went Dwina, a dashing and a Piamatanine, to his own nation Dorio, to the other one Doggy Ali. Padu went Doggy Arrow. Nima. Huh? Paman Piabula. Paman Piabu, do tell I let a shallow morrow. No let a Piadi, Zenny get a Miai to Yali. Tata mam hopu. A giponga, say that point a ye yonida. Mani mui ma shini de swelline nagri dugale naso nizavi. Tabu raro. Pagan biane, seti lede lume, biobidoma. Liao de lobe lidlo. Tori yala tram yo pianim lam do you know? A giponga, gauni bialide. Elos role gaunapo. Matagi inglated de bego yala melo tenzari. Messi ma shia lurioco. Piensensi a shia ruta piensen taviro. Gamavi beha. Dia by Nima, Joao de Copian of your Lenadri Nedu, Takame to your Cola Kebame. A Giponga Dina Swane, Countessago Nibia Lidora. Dia Maro, Silotari to Ritanga Nibio, Terene Zalaya Bide. England needs a dead week, demon it, Tinrim Yodai Santa Laris Ritana Pipili Dore. Tromatake, down Nanibago Yala Roma de Tavili. Marubaga Piesens Yashiari to the Piesent Army. A Giponga Piolida. Every Niago young lady, Nimanule, Chanturi, Talame, Subaga, Nidu, Nipu Harigo, don't be your Taikamle Sura, so ten diamonds are Lidore. Nimano, a giponi ingo yada. Tabaka and Shibi Piedole, Nimani, Sueline Sakapio, so Guimia di Badi. Nemapia do Nagrigaro, Tosuare came a yinini pica, Nimano go to yino, a pionet pioso, Sasan Lidore. Sueliaro Ailu Maho Badi. Nena did you name me Piosia Shilimpio, Lopesia Shia Lopide. Popo yu biosu sasananyo mishibati. Dumiae ebionguro, matuya da laubi. Nima ni ashida, and yema nagria tobo gaune. A tima swelia do mana tibo yarno. Talo sortia biolite kamanga meanga. Do tiara, naru yalaraza. A low show ni yellow tenny lama matida. Talo sagata ro zoga nete bia sagamu win violi dore. Do ni dadalo ni rabe pipali me. Naru adru okuni bibo de guruga la jarabe. I wrote him mama ho bauli. Mia, a gemana green SMG niemla, Gamalia lemu to botan in Yale, Satia to botan in Josapo. Delo sortia piotole, Nimanga tree to do Bama when Biorovene, swelling nepa de Danya Yuda, Dre Donny Lidore. Diema, swelling any outsend reason to Magami Libi. Nago apure, to his own nation is she a dorio, new and dorade, Arahulae. Nimanga Bama Biovene, Pioni Lidore. Nembelo winale. Delobe, Tata Yone went dorabelli. Matabula, Nueve and Payan Timas Roma Taupen and Ibamala. Now Korea Bure, Ne A Dore Wendora, Timian Abede, Ludia Wendora never do any, Tarakan Cohen Dodlumio Wendora, and our Hotala. Nimanga Pama, Biama Biovene, Bioni Edra, so at least say Tima Matimina Piatali Dore. Pelulu Lemetiu, Nan is a capio around Isa Sane. Tello Dreni Miora. Mapia never got a goody bimetri lame lubioro, Lumia lame tenina. Laro Larole, Mayote, English Sadari Mayu, Luninelina Blue Taka Mali. Tizagataro Nimam Yanaboma, Soso Aboni, a Pionhi Drip Yaldabi, Sushari Mialonine, Selina Nau Zilia, Zorema Saint Dali Dori. Nia, Naru Luninelilalo attend Dinimo Yano. Dolorole Mahobau, ha? Taibuema, Lunela Mianata, Soa Gaunabaga and Nayara Billy. Narua Lunebi me, Neno Yau Yandri let him yawlo, Adane Labio Gagwe Bimaba. Boy beyond that sounds to be bar. Tello Pioga ni manga ni ama tadali dore. Mabio is a gaga, the rule attendee is a gamu pillow. The new champion says so tabby ne today.
Nang da yare a dream yo wala mi dore. Nang ba yama ni manga, sweli ne matu ya wui ta ni lide. Nang ta ni ya kantaro, pari na yuago, luda to ta yau lare. Lagao nua, a ki po yen ni ingo yala jem pite. Susu bao nga yao, da taro mo ba di. Da da men ten to a gong sao la jem pite bide. Tune do, taman di yama ni de, sala hine, tai si aji usai lo no le ba la jara. Doctor maintains on it a dula needed near Duma, Shui Aune Ampiro Piga, at the Donsay Winter in Yakan Shinibi, Drone do, Sniper than a Donale Palabi. Uangang Bawi, Nimanoa, Maisui Hound in a Piantriari Drag, Wanda Nitara, a gay pony in Outer Mabi, Along Soldi Jalide, Lusona, Doctor maintains of Yolide. About Ubangang Luzone Sai Magaria, Generale Sewenzalo, Tatelabu Pinitara Babili. Mountains or Yamla Pugona Boli. About Tamadi Yama Shio Metello, Eddie or Yuanjabi, Madria Roli. So do I saw Pio Tala Ketarawa. Tane, Tiba Tala will be no, Siati Usailone, Sala Hiruaba, Leku be Mabiolo, Tabare Kona Kibari. Gonapo, Tatat Mountains or Rutala, Padrin Zaki delay. Tenue me, Umaro, English demo doesn't send a doilu to Rinzaki, Tibella Rapia Metanelli. Tata maintains our two year tenants of Gopio Piala Dori. Tima Piesens Yashiari told him Pies and Happy Babby. Mountains are young labbies, Rolly, Luatari, Talo Yaramabo. Tanoa, Coni Manolo, Swansashi, doing a drapier, Takayamo. A dolly, say when Zavari. Tamanti by Yato, Coni Manolia, Pina, think it is only Tiki Ili. Tanoruali, Serona let drapier, Takayama, Wanta Varibia. Nimanga, Pianbio Lady. Takai Tomabe, Coni Mano, think it is Pinari. Balu Akuyamlis, Ralatrimi Yaramavili. Talo Pioli Dore. Now do Eterigo Nia Tapire. Akama, Siati Usailone Zala Hiroga, Tarone Kemi Yenide, Ubangang Shi Dema, Layao Pioni Tine, Dada, Dada Mentenzoro Donyoga, Aki Pongyeni, Automavi Nizabi, Sweline Nagirugaro, Luete Sata Drigo, Season Bizarre, Tarozi Manine Dra, Naga, Mimipu Niaguba, Apo Cotara, Naya Donyazaro, Nauta Yalari Ete Donyone Kemi Yeni Laredra, Shea Momo Piosu Sasan Zalibi, Ditinigo Mino Namayanga Piolide. Sweli Sure Kamalia, Dama Dodari Sue Timidi Dabu, New Alari Durima Tenji Aqua, New to Pitsenibo Yarino. Nameo ye, Do ya lula quene to Lonida, Maya Papilum Yamanalu Pinia Legua, Iinizama. Tonswaga went your lado. Na Iini Luyabari, Menta de Imine, Dodda Messe Wensare Kamali, the Taluna Badali Meno. Badore Legana Bogua, Marua Dinia Lara Sedai Pulara, Mema Shabulara Mamahota. Tizagazaro, an ama tiny de Nimangaba, the Bozazo and Ejela Dore. Eriatema, Goltanga, Manipura Neza Machine, to Oto Nia Yabianabi, Gamaringava like Dolly Dore. Laga Oto de Yama, Taikai Gaune Dadari Shine, Amyapi, Manipura Bama, the day Taikai the Marita Pibi. A ye drama, Diazo Nia Niba Shibidi, Goltanga Laganta Darigo, Docot and Pibi, a keepongale, you are a machine, Taikai Gaune, Lunia Luerigo Subia. အများအဖြင့်နာကလူမျိုးတိုက်ခိုက်သမားတွေဖြစ်နေပြီးဒါလန်ကပါလီမြတူမီတနက်စာရီကိုအတုံးပြုကတိုက်ခိုက်ရမှာကျွမ်းကျင်ကြရတဲ့တွေဖြစ်ပြီးအဲဒီဘာသားတွေကိုရှမ်းစီအာဂျီဦးဆိုင်လုံးနေမှာဒေါက်တာမင်းထင်ကျော်ကျော်စွာစော်တီငမိတ်အောင်ရွှေအောင်အောင်ဖီတို့ကကြိုက်ခိုက်မှုပညာတွေတင်စားပေးကြပြီးတနက်ပြည့်စင်လေးမြပြည့်စင်ဒါလန်ကပါအတုံးပြုတိုက်ခိုက်ပုံတွေကိုတင်စားပေးကြလီတော့ အလုံးကလေတတိယတစ်ခါမှမသိယူခဲ့ဘူးတဲ့ပညာတွေကိုသင်ဝင်ရတဲ့အတွက်ညှောဆွာစေဝင်စားမှုရှိကြပြီးဒေါက်တာမင်းထင်ကျော်တို့တောင်းရောက်ကတနက်ပြည့်တဲ့ပညာနေမောင်ကလေးများပြည့်တဲ့ပညာကျော်စွာစောတိငမိအောင်တို့ကဆရာကြီးဦးဆိုင်လုံထံမှသင်ယူခဲ့တဲ့ဒေါက်တာလန်ကပါစာရိုက်လက်နက်တွေကိုအသုံးပြုတိုက်ခိုက်တဲ့ပညာတွေကိုသင်ကြားပေးကြလီတော့ ထို့သူဒေါက်တာမင်းထင်ကျော်ကလည်းတနက်ပြည့်တဲ့နေရာမှာလက်ဖြောင့်သူဖြစ်တဲ့အတွက်ကြောင့်စနေတကျတင်ကြပြတာပေးလိမ့်တယ်။တရမှာညနေဘက်မှာကိုလတ်သန့်စီရဲ့အတွက်နေမောင်တယောက်တည်းစမ်းချောင်းရှိရာစီကိုဆင်းလာခဲ့ပြီးအရိနီယာရောက်တော့ဆွဲလီမှာတခြားတယောက်နဲ့စကားပြောနေတန်ကြတဲ့အတွက်လှမ်းကြည့်လိုက်တော့တပ်ဖက်နေကွယ်နေပြီးတဖက်မှာပြောနေသူကိုမြင်ရပါတယ်။ဒါကြောင့်အရိနီယာနဲ့ဝေးတဲ့နေရာကို
ဆွေလေးထံမှာအတန်ကြာအကျင့်ဖြစ်တယ်ဒါကြောင့်ရက်တန်းငါလေးကြည့်လိုက်တော့တယ်ဟိုတနေ့ကငါပြောတာကိုစိတ်ဆိုလို့နင်ကဟိုစကားမပြောတာမလားမဟုတ်ပါဘူးအလုပ်တွေများနေလို့ပါတကယ်လို့ငါပြောတာကိုမကြည့်မနဲ့ဖြစ်နေရဆိုရင်ငါနဲ့ရောတောင်းမှာမလား
ငါနင်းတို့အထင်သေးလို့ပြောတာမဟုတ်ပါဘူးလေ။နင်ပြောတာငါစိတ်မဆိုးပါဘူး။စောစောကနင်းနဲ့စကားပြောနေရ။ရှောင်းဝါလာတဲ့ဧည့်သည်တယောက်လား။မဟုတ်ပါဘူး။နာဂရီနဲ့ပြောနေရပါ။နာဂရီကလည်းစောစောတို့ရှောင်းနေရတဲ့စိတ်မကောင်းဖြစ်နေလို့ငါ့ကိုပြောနေရပဲလေ။ငါတို့ကတလူစိတ်မျိုးမရှိပါဘူး။တကယ်လို့နင်းစိတ်ထဲမှာအဲ့လိုထင်နေရဆိုတော့ဖယ်ထုတ်ပြလိုက်ပါ။ငါတို့ကအင်ရှင်ဧည့်သည်ကစိတ
ကျွန်တော်တို့ရဲ့ဒီဇိုင်းတွေကိုတော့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 ကျွန်တော်တို့ရဲ့ဒီဇိုင်းတွေကိုတော
chân tàu nè, nà khát tàu nè nguy cơ, trái khai tên bà yà, dô xa là giá lý đó đi. Số này bà mà cho lên ít tàu nè gà, bông tàu bông nhà tàu nè nguy cơ, khán đất tập hệ bí lô bí, nè chế rì cơ khu gàn đại khai giá rào. Bông tàu bông nhà tài bối mà, nè chế rì ở thị nà kê giá rì. Cho lên ít tàu nè gà, lưu miêu bông xong bông xì gà, tiêu giá sân nè nè, khu gàn đại khai giá rì đoà, ở thị nà giá chân phía bí rì. Chân em yêu ta gắng sang phía giá rì, ư xuê lùi nè ư lòng thâm nô gà, mến thâm mà rô nè bà gô xế. Lâu tên sẽ khán trọng thị mà, chào mong chí rì xin thả giá lì đô rì. Cho lên ít tàu rì gà ế rì nì à yá ảo lô mía bì rô khô nà rà. Đang chào nè chế rì huyên yào đại khai dê khá, chào lông chí rì phiêu chá gà đại khai giá lì đi. Chào lông chí rì lên xa lạ rì đô ạ thị nà bì, kè xin gà lì á phiên nì giá rì nè chế tàu rì mà, bì bằng mía bè nè phiên nì giá dì, sù bằng thả rì cho lên ít tàu rì bì xin lạ giá bì, chá lạ nì nè chô khô đại khai giá lì đi. Ari tại buổi mà, thị trường rì bạc anh ấy gặp trên rì này anh nhìn một tí để sốp đầu giá sòng cái này đấy. Giá tiền cho ta tổng sẽ cho giá sòng à, ở trên hàm một nhà là rồi, bắt khâu cửa cái này, chỉ xem vào bắt cửa nhà lỗ, số khóa thuật bị giá rằng. Ari phía bên thì phía bên kia bây giờ đông là khán giả cái camera, hôm nay bà má tìm một đứa trẻ, xem nên nhà trai chụp bắt cửa sang đặt đó này đấy. Này à, thì gì mà đàn này xem phía đó này, tìm một cái phía bên mà đặt sang đặt là này này. Ari tìm mà, chắc mình đi vào trong đây cả khi đặt hàng với nhà bên nào, nào đó này mà rồi, ở chỗ bán người sẽ là sang đặt là bên nào, khi này có mình ở mình đặt nhà vào đây cả, tìm một người nhà lại trả bì. Tìm một mà ước sang lại được mà, ở thời trên này ấy bài, Mr. Slick phao cá số đồ phía bên ấy, ấy cả, ở thời trên này ấy bài mà, Mr. Ramdo phía bên ấy. Mr. Ramdo ship yang ta bia nao lakao ni yago, Mr. Slick Fauka yang la bia, tao wen tan sang ni la ma cha la di ba di. Da chao, nem ni ne pa tae te a chini rigo, te te cha cha ba ma ma ti ya di bi. Lakao ye la tao pia lai ba la e tu ma, home li ne ba yin wen da, Mr. Baka pia bi di. Tu ye la ao ma, sha du sha gan a sen sen shi ta re sa ta re ba la cha ya, su su ba, te ya wen chen ka lai ba la cha re. Da na miu song ni ne, la na ke yen ni le pi song ang lo ba la cha ra. จาเปียนอวยยาอองเปียแค่ไหนเนี่ยอเหมียวละแน่จะชั่วว่าปาลาจาดีเดเตมอยานาไปรอมิสเตอร์สไลฟอกากามิสเตอร์ปากาโกเมลีดอเรย์บลูเทเนชิดเลยอเทเนก้าวมาเรยีไปไหมดีนะดีแกมานาจาบาเมมันอะไรมาคีซะจาบาเมเจลูปากากาเปียนเปียวไลด้าอซีเซียบลูชิดเลยจะมาดูตัวเมเนียกะอนาคตมาชิบาเรย์เอริมานาการิชิเอลีตามไม่สอวาลุอเมียแค่ไหนตุริยาจะเนลุงซีมาเอาชั่วจาราบาบาลูมิวริเล ดีๆถ้ามานาการีเนี่ยกูกี้เชนลุงมิวรีอันนี้มียาจ้าบาร์เลยลุยยาอยากพลังเราชิมเลยมันยาวละบ่าวแต่ในลงสู้เมย์สวยเนาะที่อาจจะเนี่ยเราไปชิมมาแต่เราต้องพิจารณาตัวยาจูมีแต่ในลิมยาด้านหนึ่งเฉพาะเลยทารียามุสยามลูบ่าวอาจจะไม่ยังอารัวที่ดาวน์นั้นที่ดาวิวจะเอาเต็มไปปีอ๋องารุละเอาอย่างเราจ้าเมย์ก็มาไปยี่ไปเมย์อ่ะคือไปลุยซีเซมเลยเต็มอะไรมาจะชูเราตาสาวท่าเกมเมย์อารมณ์กันหมดจะไปอ๋อเต็มทุเรียนมาสักแค่ช้าบ่าเมย์
ทีนี้มาเมสตาร์กับอากาเป็นกองสังกัดสตาร์ริโกขอบีกัมโอจะจารีดอเรย์เช่นนี้แกจะเช่ามาแต่ตอนวันเราจีริตากาซีนิจับีลูนีเอ็นจีไม่ตุยยาตะลาวปาบีแต่เราแกมโอจะลาเรจิมาจะนิยามาเรื่องว่าสว่างจีนิเดมยังลงหนุ่ยชินิเดสุราโรไม่ติดจาวาจีสตาร์ริกาแกมโอยาวปีสรานิตัววาซาราริโกเขายูจารีเดริโกทูจับีแต่ชัวมีบริโภคาซาทาวซาราริโกเชื่อเยี่ยนซีเซนิจับี เสด็จเดชโชก้าปวงเวนเซนต์ดวายก็เล่นเล่นเจชูก้าแกงสังเป็นนี่เลยเช่นงานยันในใบเชิงโจลาบีเชเดดว่าปวงเวนเซนต์ดวายมาอามาอี้ดุยพงนายซาพูลาบีนิเวนตัวร้านเนี่ยเดชโชว่าทอร์รีทูเดดเนียมาอามาอี้ดุยยาปูปีดอมยาลาเร่ปวงเวนเซนต์ดวายอามาอี้ดุยพงในตัวเลยอันเอาเชื่อปีเมย์ยี่ยังเนี่ยไม่ดุยยาเลยด้วย
ကျင်းသမားတချို့လောက်သာထားပြီးတဲဒရင်ကိုဝင်စားတောင်းနေကြလေတော့တယ်အင်္ဂလိပ်စက်သားတွေကအဲ့ဒီနေရာတဝိုက်မှာလူမရှိဘူးလို့ထင်တော့လည်းမဟုတ်ပါသေးအမောင်တန်းစားပြူလာတဲ့အချိန်လောက်မှာအဲ့ဒီပတ်ဝန်းကျင်တဝိုက်ကိုလူတချို့ရောက်လာကြလေတယ်အားလုံးကအနေအဝတ်စားတွေဝတ်ဆင်ကတနက်၄နာရီစတဲ့လက်နက်တွေပါလာကြတာတခြားအောင်မဟုတ်ပါသေးတောက်တာမင်းထင်သောနေမောင်ကြောစွာစောတင်မေအောင်ရွှေရောင်အောင်ဖေကော့တမ
อีอาที่อาจจะเล่าดอชีเร่มันน่าเลี้ยงเนาะกลิ่นยาหวานชีเร่แบบกูตั้งหลังจะมาตีจ่าเร่ไอ้ดอกเล่าจำเลยสิอ่ะนี่มองอ่ะไม่ไรดอกแล้วน่าที่อาเลยมันยาวอะคุณอะไรลุงเนี่ยดอกวันใจลุงมีอาเดียวเลยแต่ลุงส่วนยิ่งแต่เราอุปเทียนเนี่ยมียาก็แต่กูเนี่ยเชียร์เนี่ยยาวเด็ดที่ข้อต่อหามาเว้ยนี่มองจะก้าวเดาดามเห็นเจอเราต้องยาวก้าเสี่ยงเวียนจ่าจ่าลีดอเร่ก็นี่มองโน้มาเป็นลูกศิษย์เนี่ยชินเลยเปียบเบา นี่มองอ่ะเสียเปียเนี่ยพาเลยเปียจอเนี่ยตัวสองเนี่ยเชนเนี่ยเชียร์เนี่ยจะงอเปียบยานเลยดอเร่เอริสิเซนเนี่ยเก่าเนี่ยตัวอีอาเมียเราจะพี่พี่อีอาเนี่ยต้องเชนเราเปียมาลุงยังเนี่ยวันใดพวกเขาหน้าปอถ้าสู้คู่บุรุษลงมาเลยตัวเราใส่ได้จังอย่างเลวามีเธอเปียก็จะทำให้เธอจ้าก้าแล้วก็โน้เพื่อก็เลี้ยสู้ใครเลยเด้ถ้าทำให้เธอจ้าก้าจะเพื่อนี่มองอ่ะจะเพื่อก็เชิงอ่ะจะเพื่อจ้าสาก้าจะเพื่อเชื่อไปเลย อังกฤษสตาร์ริกาเป็นเช่นยังดูมีชีวิตอยู่ที่ไหนด้วยแต่ที่จะมาซาตานในจาระอภิเษกมาอาสาจะช่วยเราตัดสินเลยอาเช่นก็ยังไม่ถึงกับยังลาบิพเดียด้วยจ้าอามังอีดูยาปูบิโอมยาลาตโลเนมองเนมเวรียาในจ้าเซนลาลีบีที่เช่นก็ยังดราม่าจะนิยามมาเปลี่ยนลงในเดซิลุมยาเดชาวงาอาสาสตาร์ที่ยังกูที่แมรียาอาตานามาช่วยนายเมเนเลจ้าตัวเกลีดอเร่ ที่เช่นนี้ก็มีเนาะจะสร้างหนี้กันนี่อายุไรจ้าเร่ป้าพี่จ้าเร่ฉันดูยาวนี่เด้เดียวกันไอ้หลูแลมพี่เร่ด้วยเจ้าด้วยมาซาตานในจ้าเร่ตุลีมาสัตมาซาร์เอาไปเนี่ยแล้วน่าดูกูอยู่นี่อายุไรจ้าเร่ด้วยเร่แต่จ้าที่ที่เช่นนี้มาทุจริตเป็นเนี่ยชินนี่เจ้แต่ชาตินี้มาตอนนั้นแต่จะพอทรมาร์บีสัตว์ที่เอาทำมาเลยจ้าตัวเรามาเนี่ยลงพิวตัวจ้าเร่ด้วยเร่ฉันดูเรียกงาลูกไว้ทับงยาเร่แต่น่าดูเลยบาร์เราเพื่อเราจำเลย เจ้าพี่ไม่ช่วยเนี่ยนี่อาเก่าเก่าเงี้ยนี่สร้างจริงนี่จ้าถ้าเกิดเราอยากดูวันไหนแล้วไม่ได้จ้าเนี่ยเมื่อตอนไปกันก็เอาเก่าไปจะคู่มาเนี่ยอยู่ไทยเนี่ยจะได้ตั้งรีโก้ไม่เป็นสิ่งใดเลยตัวต้องเอามาให้ดูเดี๋ยวมาเช้าเนี่ยจ้าเรียนดูรีก้าตัวรถเทนเดอร์ไม่เมย์เมย์ชีดูแลจะนอนมาชีบ้าจีลีบะลีเดนี่อาเก่าเจ้าลองไล่เดียร์นี่เดนเนี่ยจีจานี่อาตาเดียวเชงโอทีก้าเลยจ้าตัวจ้าลีโดเร่แต่ช่วงอะไรพามาเร
ကျွန်တော်တို့ရဲ့ဒီနေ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 ့ရ
ဒီကနေ့ကတော့ဒီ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 နေ့ကတော့
chari balara da jang jang tara jan tai kai ga sat da ja le de ni ma no wa ta ni ya ma saung dai bi nau ko ta phi phi sou pe ja ra nau so ni le ba de yauk de chein phat lai do shi ya si yo yang la bi eri ni ya yauk do tai khan yin ne nyan naw awet dui si tha de lu de su ko hlan myin ne twa ta nan ne hlan pye no phat lai do dwin ko win pye twa ja bi thoro scan di do de ma shi bon ya de win lai ja me twa ya ne lam ne ja sei ne Jalo Bioga, Dasu Dongsu Quere, Nasua Pibagani Libi, Dasua Pali Dodringo Wenai Jara, Dagabe, Druya Ma Pibeli Dore, They made house out Pazapo Dringo Wiara Name Duni Biore, Sasua Donae Dadari Piawan Dagrega, Ayua Alunga Lini Pibia, Now Ted Nate Dadari Wenareka, Tabiana Telulu, a state Kongwego Moto Lazari, Tabiana Motozin Piedra, but went into Kulo, a state Kongwede Pona Dalibi. ဒီစနေကုံမြင်တော့နေတဲ့တာတိုင်းမှာညာစွာအံဩတော်တဲ့အတွက်ချက်တန်လိုက်ကြပြီ။ဘာငွေတွေလဲ?မသိဘူး။အရက်တရာဆက်လိုက်တော့လို့အခုံးငွေတွေထွက်နေရပဲ။ဒါလို့ပြောနေစဉ်တရားပေးတရားမြင်ပြန်ပေါ်ကိုလဲကြသွားကြတာ။ဟမ်?ဘာဖြစ်တာလဲ?ဒါအစိမ့်ငွေတွေဖြစ်မဲ့ထင်နေဒီတော်ရရအမြင်ပြန်ထွက်ကြ။
Kang Song Lai do I lo Biobi, Palado Diani, Bentoyan Zuzazare, Dodo Naza da baby, a Piamia Kemabe, Diabitia, Leta da Dali Dore, Ditinigo Mindole, Nabima, Shinizare, Tan Poriga, Aguni Mabina Tawadi, Mr. Bagagagura, Eddie Mingwingo, Driarica, Nasa Dono Navy, Dodone, they may tons out take go, don't win it together, Piabia, Shima Balu and Yamune, Driamles Ramadina Dibadi. Mr. Bagaga, I look at the door, Josia County, a dreadful nickel, Madame Tishi met Halidi. Mr. Bagaga, Council Larry, Nils Head of Puyrima, Tala Singa, Ludia Jogan Shi Dore, Pale Dorema, a say thing at the Tari Dre, Luconia, Lauda Jani Dore, Lucona say Lauda Jani Dore, Mr. Bagaga, Yantuine, Yenside, Dakayatin Yamopene, Pale Dorema, Doromia, a say thing below, digging Arago, a doping machine and Epsianida, a tuggle, a singing cancer, Diamagovi, a cadrini libi. ရှင်းဆိုင်တိုက်ခိုက်တဲ့ကြိုက်ပွဲမှာတရားချင်းမျိုးမဟုတ်ဘဲနဲ့တဘာဝတက်တော်ရင်မှာအစုလိုက်ပြုံလိုက်တရားနာကိုရှေးတင်မဲဆိုပါကအကြောင်းပြချက်မခံနိုင်တော့အထက်ရရှိရကလက်ခံပြီးခြင်းကြောင့်မဟုတ်ပေ။တိုးတော်လေးလွန်ခဲ့ပြီးဖြစ်တဲ့အတွက်မတတ်နိုင်တော့ပါ။နေမောင်းဒေါက်တာမင်းထင်ကျော်ဂေါ်ဒန်နူကပထမကြိုက်ပွဲမှာပဲမိမိတို့တပ်ခွင့်နဲ့အတွင်းကိုဝင်လာတဲ့အနေနဲ့တတ်တာတွေကို
ဒေါ်တာမင်းထဲကြော်ရဲ့စကားကိုကြားတော့ဆရာထက်တန်စွာနဲ့ကြည်ကြပြီ။ဆရာတိုက်ပွဲအတွေ့အကြုံရှိတော့ဆရာပဲစီစမ။ကျွန်တော်တို့ကနောက်ကနေပါမစလုံးနိုင်ပါလေ။ကောထမ်းနဲ့ကင်မရာနုံကြီးကိုနေရာကပြောကြတာ။ကျွန်တော်မှအတွေ့အကြုံရှိရဲ့လို့ဆိုပေမဲ့ဒေတာနဲ့ပတ်သက်တဲ့လိုအပ်ချက်တွေမသိတော့အားလုံးပူပန်လုပ်ကြတာပေါ့လေ။ကောင်းပါလေ။ဒီကနေနဲ့အထိကိနေနေနဲ့အောင်ပွဲရအောင်တိုက်န
Yame, Telo Taikaye, Lumiara, Lena Gaunaria, Tigamajaravene, a queen tied to Anayamabe, Kunimaya Balu Sensa Tadale. Tata made to a milado Nimanga, a dojang Sensanide, Jampuetariale, Nani Nitare. Kanajama Nimanga Pioli, Toro Luia de Azola Shile Melotene, Toro Sakama went I don't know, Pele Dorima, they are a yedo, so no, Domo de Bono do Yodala below Tenele. You eat up loud and Zelsiam Lurobao. ตรัวจนรู้จนเจนเนี่ยอยู่ยังไม่จ๋าไปเลยขอทางอาเปียวไล่ดอญีเพชรตัวกำเริงอ่ะบ่าวินเปียวเลยดอเร่เฮาเตียซะตรัวดุติยะตักกวินชื่อเนี่ยยามยากขอตั๋วบ่อี้จีเด้ดาใบแม้ปฐมเนี่ยมาอธินาตั๋วรอดุติยะเนี่ยยอกไปสิเนาะเลเลเนี่ยวนบ่มะล่ะใส่บ่ปูบาเนี่ยดอเร่โหชื่อเอาวินเปียได้ตัวนี่ชื่อเนาะวนไล่จ๋ามาไปเลยจ้อซวอ่ะเปียวไล่เด้แอนเดียรอมะเร่ชื่อเอาวินเนี่ยตัวนี่หน่วยแพ้แข่งมาซู้อ่ะเด้ใส่บ่
ဒီနောက်ပြုလုံးရမယ့်အစီအစဉ်တွေကိုကြိုတင်ပြင်ဆင်ပြုလုပ်ကြလိမ့်မည်။လူစုခွဲကနေရာယူကြတယ်။ဒေါက်တာမင်းထန်ကျော်တို့ကဖြစ်ခွင့်ကောက်တဲ့နေရာမှာအသေးသေးနေရာယူကြတယ်။နေမောင်တို့လေးယောက်ကနေရှင်တော်ရှိတဲ့နေရာတဝိုင်းမှာနေရာယူစောင့်နေကြလိမ့်မယ်။ကောထမ်းနဲ့ကင်မရာတို့ကောင်းဆောင်နေအဖွဲတွေကနေကြတဲ့တွေ့ရှိတဲ့နေရာဘက်ကိုလျှော့ဝှက်စွာတွမ်းရောက်ကကြုံမိတဲ့နေတွေနဲ့
ကျွန်တော်တို့ရဲ့ဒေါ်လာတန်ဟက်တန်နေစုညာနေပြီးတော့တယ်။နေတဲ့တက်တွေကိုမစ္စတာဘဂါနဲ့တုံစင်တို့ကကြီးကြပ်ခုခဲ့နေတာ။အဲ့ဒီဖွဲ့မှာမောင်တဲဆိုတဲ့စကပြန်တယောက်လည်းပါလာပြီ။နေတဲ့တက်ဖွဲ့မှာတေမော်ရဲမှာမစ္စတာစလိတ်ဖောက်ကအတွက်အဆောင်တချို့ထားပေးခဲ့တယ်။ရှေးဥစွာကဲမော်ကိုလူတရားခံတက်လာကြတာ။ကန်းစီဘက်မှာစခန်းချနေစဉ်ညဘက်မှာလာရောက်တိုက်ခိုက်ရာတပ်သားတချို့တေဆုံ
ถ้าเลยตัวอันนี้จอดเท่าไหร่ก็มาโร่ตอนนี้จะตารีก็เดียวจะลีมามาดูยาเราบ้างจีหลายอย่างได้ใครจะเล่นมาชีโร่บีแต่จะต้องเต้นตัวเรียนยามาสักแค่ชาในจารีเดียวแต่ยังลงใจเสียงยิ่งแต่หนีบีน้องจะนี่มันเล่นออกมาหลายอย่างพี่เราได้ใครจะเจมเสียบีเดียวตอนนี้จะตารีลาได้หนีบีแต่ที่ท่าจะลุยยาเปล่ามีอะไรไม่ได้เดียวเดียวเต้นตัวมีอะไรมีอะไรแต่เราต้องพิจารณาดูยาไม่ได้เดียวยามาต้องพิจารณาเล่าตัวหน้าดีบีบ้ามาเจ้าเสียมลูแต่เราอารมณ์ช
ဒီနေ့အတွက်အဝေးပြက်လောက်ချာလက်နဲ့တွေ့နေပြေခန့်တိုက်ခိုက်ကြလျာတောတွေမှာတနတ်တန်တွေရာစုံညံနေပြီလေတော့တယ်အဲလိုအဝေးပြက်လက်နဲ့တွေ့လောက်ချာရီအဝေးပြက်လက်ပြက်ပုံတွေအတုံးပြူကတိုက်ခိုက်တဲ့အခါတဖက်မှာပြက်ခတ်တန်တိတ်ပြီးတော့မကြတော့ပါဘူးသို့တော့နေရာချင်းကမဝေးလာရတဲ့အတွက်အချင်းချင်းအော်ရပြောဆိုနေတဲ့အတန်တွေရောအတိုင်းသားကြာနေရပြီတယ်သူတို့ဒီနေရာတဝိုက်မှာပဲရှိနေသေးတယ်နောက်က
ဒီလိုပြောဆိုအမိန်ပေးပြီးတော့ရှမ်းသူတွေရှိရာနောက်ကိုလိုက်လံတိုက်ခိုက်ကြလိမ့်တယ်။သူတို့ကဒရက်ဂျန်တိုက်ခိုက်တော့လေနေမောင်တို့ဘက်ကတိတ်ပြီးတော့မတိုက်တော့ဘဲနောက်ကိုဆုတ်ပေးကြလိမ့်တယ်။ တနင်္လာရောက်တော့ဒေါက်တာမင်းထင်ကျော်တို့ကတနက်နေ့ပြည့်လျာလူတုံးလေးယောက်လဲကြာသွားတဲ့ခါကြမှာအသေးသေးနေရာယူလိုက်ကြတာအခုကြားရတာလက်လုံးတနက်ပြည့်တယ်မဟုတ်ဘူးစနိုက်ပါတက်တည်တဲ့တနက်ပြည့်တဲ့အတံမျိုးပဲသူတို့မှာခင်မိတနက်တွေရှိပုံရတယ်တတိထားကြအဲလိုတတိပေးကအချိန်နေကြည့်တော့လေနောက်ထပ်ပါတံမမကြာတော့ပါစေဒီတော့မှရှိမှရောက်နေတဲ့တပ်သားတချို့ကခေါင်းထောင်ကြည့်လျာပြစ်လိုက်တော့ကြည်စံထိပ်ပြီးလ
ตัวจ้าตัวเลยเอรินี่อาจจะไว้กูยาวดอกเชนตัวเย่ยี่ยังงูมาไม่ตัวยาเลยด้วยเนี่ยสวามาแข่งชิมขนาดพี่ตัวจ้าลีเลยสิบปีนี้อาจจะทำไม่ไล่แทบปีนี้เราดอกมาตัดเข้าจะได้ตัวตายอ่ะงั้นรู้ตัวมีท่านนั่นเองพี่อ่ะอันทุกข์โจ้จ้าเนี่ยไปเฮ้ยบาร์เรนวันเดียวไหมสักปีนี้มองจริงอ่ะพี่อะไรดังแต่รู้มาลุยยามยามยามชิบงบ่ถ้าจ้าเบี้ยวจ้าเสน่ห์ก็ต้องเบี้ยวได้ใครในจ้าละแต่รู้จ้าจ้าไม่ต้องขนาดเมาไม่จ
ဒီလိုတက်ကြအဲလိုပြောကရှေ့ကိုဆက်လိုက်ကြတယ်ဒေါတော်တော်လိုင်းတက်တာတွေကတရုတ်နဲ့ရင်ဆိုင်မတိုက်ဖိနေတိုင်ရင်နဲ့နောက်ကိုတဖြည်းဖြည်းစုပ်ပေးနေကြရနေလေပိုင်ကိုရောက်တော့မိုင်းညိုနေတဲ့တတော်ရှိရာစီကိုရောက်သွားကြလိမ့်ပြီအဲဒီတော့ကတခြားမဟုတ်ပါဘူးသွေးစုံနေရှင်ဒေါတာဖြစ်ပြီးနေတဲ့တတော်တွေထွက်လာတော့တောဆမှာလူလေးယောက်ရက်နေတာကိုသာလန့်ပြီးတော့မြင်ရပြီ လေးယောက်စလုံးအနည်းငယ်ဝယ်စားရီကိုဝယ်စင်ထားပြီးတော့လက်ထဲမှာဓာတ်တလက်ကိုကိုယ်စီကင်ထားကြတာတယောက်နဲ့တယောက်အတော်ဝူဝီမှာချဲပြီးတော့ရက်နေကြခြင်းဖြစ်ပြီးရူးတွေပဲတနက်ကင်ထားတဲ့တတားတွေကိုဓာတ်နဲ့တိုက်ခိုက်ဖို့စောင့်နေကြတယ်တနက်နဲ့ပြစ်ကြစမ်းဒီလိုပြောရတဲ့အတွက်တတားတွေကတနက်နဲ့ပြစ်တော်လေရက်နေသူလေးယောက်ကိုတော့မထေချပါသေးရက်နေသူလေးယောက်မှာနေမောင်ကျော်စွာစောတင်ကမေးအောင်လို့ပင်
ဒီနေ့ကတော့ဒေါ်စံမှာရဲ့နေတူလီယောက်ကတော်ထွင်းကိုဝင်ပြီးသွားလိုက်တယ်။ မနီမွေးကိုရောက်တော့ဒေါ်စံမှာရဲ့နေတူလီယောက်ကတော်ထွင်းကိုဝင်ပြီးသွားကြလိတော့တယ်။နေကျဲတတရီရလည်းအခြေအနေကိုကြည့်ကနောက်ကနေဝင်လိုက်သွားကြတော့တော့ပထမတော့ဒေါ်ရင်မှာနေကျဲထုံလေးအဖွဲသားတွေကစောင့်နေပြီးသူတို့ဝင်တော့မှစီးချိုတိုက်ခိုက်ကြမယ်လို့ထင်ထားတော့လေမဟုတ်ပါသေး။ဒေါ်ရင်ရောက်တော့တနတ်တန်လေးမကြရလကောင်းတို့အတုံးပြူတယ်မျှတဲ့နေကိုလည်းတချောင်းတလီမှာထွက်မလာပဲ။ဒေါ်တော်လုံးတိတ်ဆ
ဒီနေ့ကတော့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 
ဒီနေ့ကတော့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 
ကျန်တဲ့သားတွေကအပြင်ဘက်ကအခြေအနေကိုကြည့်ရင်းနဲ့ဆောင်နေကြတာကြောင်းတွင်းကိုရောက်တဲ့အနေနဲ့တဲ့သားတွေမှာရှန်သူတယောက်တလီမှမတွေ့ရတဲ့အံ့အားတင်နေကြပြီ။နေရာနှံ့ကိုလူခွဲပြီးတော့လိုက်ရှာကြတော့လေမတွေ့ရပါသေး။တိုးတော်လေးအန်ရဲ့ပြီးမဲ့သွေးဆုံတွေလက်ကြံတွေကကျောင်းတွင်းကိုရောက်လာပြီးသူတို့ကိုတွေ့သည်မယ့်ရပ်ဘက်ကတပည့်မော်ကိုဆွဲတင်သွားကြတယ်။ တချို့ကဘာမှမတတ်နိုင်မဲ့ပါသွားပြီးတချို့ကဒါနဲ့ဖြစ်နိုင်တဲ့အတွက်ကြောင့်အောက်ကိုပြန်ကြလာတယ်။တချို့ကလည်းလှရှားမှုမတမျှတနက်နဲ့လိုက်ကြည့်ရာတတော်လုံးတနက်တန်တွေစူညံသွားလီတော့တယ်။အပြင်ဘက်မှာကြံနေတဲ့သူတွေကလည်းကြော်ထဲမှာရန်သူနဲ့တွေ့ပြီးတိုက်ပွဲဖြစ်နေရလို့ထင်နေတဲ့အတွက်စက်ကူပြန်ဝင်လိုက်ဖို့ပြင်ကြပြီ။နောက်ထပ်ဝင်လာတဲ့သူတွေမှလည်းရန်သူနဲ့မတွေ့ရဘဲသွေးဆုပ
ဒီနေ့ကတော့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 
ဒီနေ့ကတော့ဒီကနေ့ဒီပတ်ကိုရောက်အောင်ချောချောမောမောနေမိပြန်ထွက်နိုင်ခဲ့ကြပြီးတော့တယ်ပြီးတော့မှအစံတန်းဆောင်နေကြတဲ့မိမိတို့ရဲ့အဖွဲ့သားတွေနဲ့ပေါင်းဖာရီနေရွာရဟောင်းလို့ပြန်ခဲ့ကြတာဖာရီနေရွာမှာအကြီးဖုံးကောင်းဆောင်တဲ့တပ်သားတွေဆောင်နေကြလေတယ်
တောင်းတွဲမှာတနတ်တံတွေကြားကလေးကလက်နက်တွေကိုအစင်တင်းကင်ပြီးတော့စောင့်နေကြတာရွှေကန်တပ်တောင်းတွေပြင်ကောထန်ခေါ်လာတဲ့တပ်တောင်းတွေတပ်ဖြတ်ပြီးစုစုပေါင်းပေါင်းလိုက်မယ်ဆိုရင်တော့ကျန်ရနေတဲ့တပ်သားရေးအတွက်မှာတရားကြော်လောက်တာရှိပြီးတယ်လက်နက်ကတချို့လောက်တော့ဒုမီတနတ်တွေကိုကင်နိုင်ပြီးကျွန်တော်များကလေးများတွေကိုတောင်းပြကြတာဒါနဲ့ကပါစားတဲ့လက်နက်တွေကိုလူတိုင်းကင်ထားကြတယ် တခြားတပ်သားတွေကတောင်းချိန်မှာပြီးတခြားဖွဲ့တွေနဲ့အတူပူးပေါင်းကနေခဲ့ကြပြီးရွှေရှိတဲ့တောင်ကျောဘုတ်ကိုခေါင်းဆောင်တွေကတလာကြပြီးဒေါက်တာမင်းထင်ကျော်နှီးမောင်ကျော်စွာကောလ်တန်နဲ့ကင်မရီနိုတို့တပ်ဖြတ်ပြီးအကီးဖုံးကတိုက်ပွဲမှာဗီမတိရံမခါပဲပြင်းထန်လာတဲ့အတွက်အတော့ပင်ဝန်တာနေတာကောလ်တန်နဲ့ကင်မရီနိုကနှစ်ရက်ကြာအောင်တိုက်ခိုက်ခဲ့တဲ့တိုက်ပွဲတွေအကြောင်းကိုအားရပါးရပြန်ပြ
จีดาดาวเปลี่ยนหลายเดียวเพ่นี่มองโน่อะไรเอ้าเสียไปเลยวันตัวอะไรตัวนั้นเปลี่ยนมาเท่าไหร่เนี่ยตัวสองเนี่ยเชื่อเป็นเนี่ยเชื่อโดนเรื่องวันตัวละเลี้ยวจะลองเปลี่ยนเท่าไหร่ไหนจ้าเลยไปลุเท่าไหร่จ้าเลยไม่ตีเบาจะลุจะโดนเนี่ยเปลี่ยนจ้าเลยโดนเลยอากีพงอาเก้าเนี่ยเปลี่ยนเนี่ยเชื่อเนี่ยก็ไม่เลยเลยอากูเชื่อเนี่ยไปลุช่วยจ้าเลยฉันตัวเองเอาไปลองยาจ้าเลยแกหมดอะไรอีกตัวก็เดียวจะลองช่วยเลยจะ
ถ้าตีจับยันอาเบจะน้องแทนพี่ว่าไม่สวยลิงก์อาเซลเอาไปจะน้องไม่รีเหรอบ้าลุงเนี่ยตัวไปไม่ลุงเนี่ยเชื่อไม่สวยตัวอันยาอีตานี่รอไปลูกได้ใครจำรู้ที่ลุงไม่ได้ดอกดาวดาวไม่แทนเจ้าก้าใช่ปะปู่บ้านเนี่ยจะน้องรู้ยังตะกุยนักขู่วิ่งเกจาระตัวลุงรีดอกยอดตัวไปเลยที่ได้ไปยันเอาส่งได้ไปเพื่อไม่รู้เท่าไหร่ไปลูกได้มาเลยเสียตัวลุงรีอยู่เจ้าก้าที่ว่าอย่างเราได้ใครผู้ไปเลยชาวยาไปสวยที่ต่างกันบ่มาเชื่อก็ส
င်းမှာပြန်ပြောလိုက်ခြင်းဖြစ်ပြီးသူတို့ရွာပဲလာတဲ့အခါမှာဟိုကွင်းပြင်ကိုဖြတ်လာတာနဲ့ကျွန်တော်တို့ကနေရာယူထားပြီးတော့တိုက်မှာပါဒါပေမဲ့ဒေါက်တာမင်းထေကျော်ကစကားကိုရအတော်ကြောင်စဉ်းစားနေတဲ့အတွက်ညီမောင်ကမေးလိုက်တယ်ဒါပေမဲ့ဘာဖြစ်တယ်လဲဆရာအဝေးကတိုက်ခိုက်ထားတဲ့ဆိုင်တော့သူတို့တွေဖျော်ဖျဲဖျောင်းလုံနိုင်ဖို့ကပို့ပြီးတော့လိုလိမ့်မယ်နော်ဒီထွက်တော့စိတ်မပူပါနဲ့ဆရာရေဒီတောင်ဝင်ကိုကျွန်တော်လေးယောက်ယူပါမယ်ကျွန်တော်တို့ဝင်တိုက်ပါမယ်ဒီစကားကြတော့အနားမှာရှိနေတဲ့သူတွေကအံ့အားတင်သွားကြလေတော့တယ်တနက်တွင်နဲ့ပြင်နေတာဘလို့ဝင်တိုက်ပါလဲအကီးဖုံကစိတ်ပူစွာနဲ့မေးလိုက်တော့စိတ်မပူပါနဲ့ရအောင်တိုက်ပါမယ်ဘလို့လက်နက်နဲ့တိုက်ပါလဲဓာတ်နဲ့ပဲတိုက်ပါပါဒီတော့မှညီမတို့လေးယောက်စလုံးဓာတ်တလက်စီလွှဲထားတာကိုသတိပြုမိကြတော့တယ်ထို့သို့ဒေါက်တာမင်းထင်ကျော်ကပါစိတ်ဝင်စားတဲ့အတွက်ကိုနီမောင်ကိုင်တဲ့ဓာတ်ကဘလို့ဓာတ်မျိုးစားလဲကျွန်တော်ရဲ့ဓာတ်နာမည်ကရိန်းရွယ်ပါလို့ခေါ်တယ်ဒေါက်တာမင်းထင်ကျော်ကတင်စားမှုကိုသဘောပေါက်သွားတဲ့အတွက်ခေါင်းငယ်ပြောင်းတာပြလိုက်တော့လေအကီးဖုံးကပါဓာတ်ကိုတောင်းကြည့်တဲ့အတွက်ညီမောင်ကလွှဲထားတဲ့ဓာတ်ကိုဖြုတ်ပေးလိုက်တော့တယ်အကီးဖုံးကဓာတ်ကိုတအိမ်မှဆွဲထုတ်လိုက်စဉ်တဝက်လောက်ရောက်တော့မှထိုင်လန့်တကြားနဲ့အတွင်းကိုပြန်ထည့်လိုက်တယ်ဘာဖြစ်လို့လဲဟဲ့ပါအနားမှာရှိနေတဲ့ကော်ထန်ကမေးလိုက်တော့ဒီဓာတ်ကအတမန်မဟုတ်ဘူးဓာတ်မှဝိညာဉ်ပုံရိပ်တွေရှိနေရလေဒီလိုပြောကဓာတ်ကိုပြန်ပေးလိုက်တော့တယ်ရန်သူတွေရောက်လာပြီဆိုရင်ဆရာတို့ကဒီတောင်ကုန်းပွားနေဖြစ်ပါဘေးတစ်ဖက်တစ်ချက်မှာနေရာယူထားတဲ့လူတွေကတပ်ဖြိုဖျဲဖြစ်အောင်တိုက်ခိုက်ကြပါလိမ့်မယ်ကျွန်တော်လေးယောက်ကတပ်ဦးကနေဖောက်ဝင်ပြီးတော့ဝင်တိုက်ပါမယ်တတိတော်ထားကြပါကိုနေမောင်ဒါလိုပြောဆိုကပြင်ဆင်စရာရှိရာတွေကိုပြင်ဆင်ကြလိမ့်တယ်ဥပန်ကောင်းတဲ့ဦးဆိုင်လောင်ဇာလာဟီတို့ကလည်းလိုအပ်တာတွေကိုစီစဉ်ပေးကြပြီးဆွဲလီနာဂရီနဲ့ညီမနှစ်ယောက်ဦးဆောင်တဲ့မိန်းကလေးတွေကလည်းအစားအသောက်တွေကိုစီစဉ်ပေးကြတယ်ဒါကြောင့်မမောပန်းပန်းနဲ့ဝမ်းပြေအောင်စားတောင်းကြရပြီနေလဘက်ကိုရောက်တော့တောဆက်တွေရနေရန်သူအခြေအနေကိုစောင့်ကြည့်နေကြတဲ့တပ်သား၃ယောက်ရောက်လာပြီးတော့ပြောလိမ့်တယ်။သူတို့လာနေကြပြီးစုစုပေါင်း၄၅၀လောက်ရှိလိမ့်မယ်။ရွာဘက်ကိုဥတီလာနေကြတာလေ။ကောင်းပြီ။ကိုနေရမှာပဲကိုနေကြ။ဒီကတိုက်ခိုက်ဖို့အချက်ပြတော့မှတပြိုင်နက်တည်းတိုက်ကြမယ်။အနေမဖြစ်အောင်လည်းဂရုစိုက်ကြပါ။အကီးဖုံကတနောက်ကိုပြင်းနေပြောလိုက်တာ။ကောင်းပါပြီတောင်းချီ။အဟိတ်လိုပြောပြီးတော့လူ၃ယောက်ပြန်သွားကြလိတော့တယ်။နေမောင်တို့၄ယောက်ကအဝင်းနဲ့တွေနဲ့ထုတ်ထားတဲ့နှစ်ဖူးတွေကိုပေါ်ပါနဲ့ပတ်စီထားလိုက်ကြပြီးနေမောင်းထံမှာရိန်ရွယ်ပါတာကြော်စွာကတရှိနှစ်လက်စောထီယာကပ်ပေါင်းငမေးရောင်လက်ထဲမှာလှန်ရှည်တလက်တို့အတီးတီးကင်ထားကြလေတဲ့ရွာကန်တိုက်ခိုက်ရေးသမားတွေကတနက်ကင်ထားရင်နေချက်တက်တာတွေကိုဓာလန်တွေနဲ့မြေတို့မြေပေါ်ဝင်ရောက်တိုက်ခိုက်မလဲဆိုတာစိတ်ဝင်စားနေတဲ့အတွက်အချင်းချင်းတီးတို့ပြောဆိုနေကြတယ်သူတို့ဖွဲ့ရတိုင်းပညာတက်ကြရဲလို့ဆိုပေမဲ့တနက်ကင်ထားတဲ့တက်တာတွေကိုဘလို့တိုက်ခိုက်မှာလဲငါလည်းမသိဘူးလေဒီခိုင်ပါပဲတောဆမထွက်ကကွင်းမြင်ကိုဖြတ်လာတဲ့နေချက်တက်တာတွေကိုလမ်းမြင်ရပြီးတော့တယ်။40ကျော်50လောက်ရှိကမစ္စတာဘက်ကားကရှေ့ကဥဆောင်တက်လာခြင်းဖြစ်ပြီးတယ်။ရွာရှိရဲ့နေရာနဲ့လေကွင်းမှာတဝက်မှာခြားတာကြောင့်တကွင်းသာခြားတာကတကြောင်ရွာကတောင်ကုန်းပေါ်မှာရှိနေတဲ့အတွက်ကြောင့်အပေါ်စီးကနေလမ်းမြင်နေရခြင်းဖြစ်ပြီးတယ်။
Eric lewat dunia mewilar itu dari dunia, tolong itu tanya pihak sini, asalnya sang ni tali deh. Nezah datari kah dari tapi lewat yang ni pihak, yang siapa gulai ni jarang. Eric tengok yau doma, ni mau nuk liau selong, tanggung pemain ni awal awal, warga ni konsen doa jari dori. Jadi ye tu rika nyasuan aa dengan jarang. Aku yau do lewat siapa siu sah tapi, dan si biru yang lain jari. Nezah datu yang ni jari ni ane, lewat kuat tak cari dua lagi, konsen ni jari. Teruk liau yang ni ramai no, nezah datu yang yadang a, tanah ni cinta jari de. Letih ma, tanah ma pare luli yau ko, musi a melude tapom yune, lanci ni jari dori. Tahu ni ada di mana ni ayuh tarik turun kali ni ni ada dua jang terus dua soi ni abi jemian kuih om yang no jauh maintain jauh ini seingat saya ni lah tanggung bawa ni ayuh tarik turun di mana ubah kau ni jalan lagi tu ni yang kata kau ni ini AACC benci ni naik jari ni mana ka ni ama AACC yang ni yang kani lebih mah di soi tarik hutan mana soi ko tuan ni kai ni mana cuma le tarik jenuh baca ko terus lagi dori ke sana jaya aw. Ailo cincin biasa juga, nanti ada dua siapa sih go, terhong do pi dua jari. Tim yang gua ngomian no pegaga, terhong mai dawe, tanah nanti cinta rau seru la jari. Jaja, terlu amai bela ya, mana mui go yau do, tanah nanti beli ya sunya doang li dore. Toto, dia wan lari turu go mati we, terlu anak go cincin yau labi. Jore ma, jawa dango tanah nanti pegaga, jatu siapa sih uta, jawa ga cincin yau lada lumiu pi beri. Tim yang gua ngomian no agi ponga iyo lai de. Aku mah bela tu ni aje. Nasihat Dori apa yang terlalu naik apa hati lu le. Terus ada malu di mama hoda. Terlalu macam cahaya li Dori. Anak yang lari ni mau nuga balai lene tu ni. Terus jangan cai kaliya. Pula jadual li jadi Dori. Terus wen tua yang lada sama. Kain berlego jangan ikut ada gitu. So jangan cipta jengel li Dori. Ugang biar dia le. Apa yang bawa orang diri cipta ada gitu pi. Tiang je ni li de. Nasihat Dori cipta baby. Di sini kau mian orang agi pengah acap jalan ya, nabi mah sang sang ni ya turika, wujud tak kay jalan ni. Jauhkan maintain jalurwa, jangan buat ni senapi, jika tak kay jalan ni. Nezah jatuh ni mah, tercama yang lalu turika, terus usulnya yang ni ni mau nugu, belum mah terlalu mian itu, jangan thailand ni jalan. Nausono acap ya bi luna ni lada, bagaimana tu nausan pihon sultan ni lori, jalan yang jauh turika, ambil kena ke jalan. Nampaknya beliau bi atalu juga siang kansai ini cuma, wanita itu juga tiga nenek asyik berniaga, luna dari sana juga ia baca, tujuh tapi ada nasional niaga, jangan biar tanah ini beri dolaga, dalam ini terkau beri dolaga, mesti nenek lulu lusa niaga ngobang ini beri, nanti ini naga tanah ini bago, nara kau dalam yang dua siang si calon mama hoba aje, cai boleh beri ni ni bayi cengu yang ni beri, tu dong ni yang ni ka, kau suah yang ni dia. Alang ni senyuman je, lain aku yang ni ni tungsa ni gua ubi rumah, tetap bi tetap yang aku pihon lajar orang. Angguai yang lari, jalan itu mari gua, suah kau memi pihon gua si juga, bangun suci, lepas aku si bi jalan gua pihon jalan ini. Sorti ni kami yang nak ni, naga memi pihon ni juga, bangun suci itu ada pihon pihon ni, tetap jadi jalan jalan. Jauh suah wen lari, naga gua bangun suci ni. Soalnya lor letih mah bangun dekau gua kain hadoli, betul mah semua bi tiba, tetap dia gua sambil ni dah. Kanajaro, terus maintain jalan ni mau nunia. Sekarang dia beli beli pihon dah laju bi. Anak yang lalu Australia, terus maintain jago bangun supaya ni edua. Ni mau ngah, nak ni ya sah ni dah. Cepat cemari, terus maintain jawa sesiapa dali de. Ni mau ngah ba, nak ni lagi tuan pihon, nak ni kau dan jaya bi. Lagi lagi Australia anak usah labi. Lebih mah petarai bawah gua pihon juga. Ni mau lebih ngoh, tu mah kurang peti bi lagi. Tim yang gue ngomian no, mana mui masih ni deh, mesti pilih dia. Lakau juga kongsi bijawi. Ni mau ngah pelu tipe memeti di dole. Seko sekian pilih dia muiane. Jisu temari lo piobi, eri ni akan ni terlari. Di sini ngomian no, kamera ni mau naku laga. Lakau kain thai ni pilih de. Nenek ngah kau bayar ni mau? Bahadole. Manja maga aku cinti, betul mama cai bu. Aku mah mahu cedut dia ni nela kena. Ngah wan dale. Ngah udah aku yang yau pati yang yang apa gua? Hi. Mahu tahu tenen o? Ni mau muiau cipi orang kemarin ngah terbawa jasa ni je lai deh. Mia ngaruh ye jeli tungsa ni umat titi lu awon ni apa gua? Ti masih deh mimpi uria. Terus cedai tu cipi suye. Lebih mah suai thari bawa tamamu beri kau mimpi uria. Lebih mah kurang suai beli si deh. Keh terbawa bawa bila. Ayang ayang mama ni ni mau kau ni jalan deh. Mia o, nganya mau terbawa macam la. Nganya mah tiwa mah cawang langsau meli. Jalu pihak kemarin ngah ni ama terbawa keli dori. Nau do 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 maintain jalan pihon dua tua pihon ini. Kau ni mah? Di mana pihon dalam pihon suruh mana pihon jalan rupian senjara me?
เสียรู้ว่ายังงงเปลี่ยนใจมาละฉันก็ไม่เปลี่ยนที่บ่าวซาลาฮิโร่เนี่ยทำมันดีอยู่หลายตัวไปแล้วก็ในมโนเต็งลากันเลยชอบเปลี่ยนหน้าขวาเปลี่ยนกับเปลี่ยนหน้าเต็งกูเปลี่ยนท่าเลยต่อมาเลยเสียเอ๋ที่เปลี่ยนเรียกจะเกี่ยวอากูยังเปลี่ยนอะไรบ้างเว้ยฉันเอาเลยมาจากเงี้ยเปลี่ยนเส้นใจมาบ้างเท่าที่ไม่เห็นจะเอาเขาเงี้ยเปลี่ยนอะไรเด้อแล้วตอนนี้มาเท่าที่ไม่เห็นจะรู้เพื่อเปลี่ยนยันเปลี่ยนชาลีรอบี ช่วงก่อนสองอากีพ่อเนี่ยว่าตัวยาตาริกาเจสุเดินจากเบียวจ้าบีแล้วก็หนูชาวพีทารีช่วยเนี่ยจะมูชีเจ้าตัวเล็กสังปีจารีเพียงเสียงแม่พูดมาเจ้าตาเมนเทนจ์ช่วยเอาอังพีโรบีซาลาฮิบาเปียนไล่ตัวลีดีอุซายลงอาอุบะกาวเนี่ยดูเปียนยันนิกิระนอกจากนี้เจ้าตาเมนเทนจ์รูปยันจารอนิมานุลียากาต้องเจียวตีที่ไล่ปูปีจ้าบีเพียงแค่นี้เราซาลาฮิบาเปียนลีดีเมนุลียากูเปียนยันเต็มไปหาโซนเดชช่วยเปียนเอาไปเสนองามาเปียนเบียวเปียนไล่บ้าเม จะรู้คู่โลกุญปีกันละบารู้เจสุเดมาร์เองทะลุพยองกาซาลาฮิโกกระโดดไล่เดชสักแห่งอบียาวดอนิมังาจ้าจ้าเมลีเดชจ้าจ้าไม่แน่นาฤทธิ์เชนียาบาลูเลยชะตูบัวเราไม่เอาเดียวตัวเงาเส้นเวียนซานิเดลูงาเลตูเส้นเวียนซานิเอลีเอ๋ยลุงอเมนายเมียนพิอลีดอเร่เส้นเวียนซานิเอตุเนตุเราพึ่งพิอจีบอเทลุตุบะกาและแคมปีเมสุยเป็นเรื่องมาเลยถ้าเราเส้นพิมาไปได้เมียนจีมาไปเลยถ้าแท้เมียนเชนียาวไม่ตีที่บ้าก เสรีอาเมียนพ่อมาเสียงเหมือนสามูชินีบงยาบาร์เองแม้เศรษฐีอาทบจ่ายส่วนตัวพึ่งพิอจีบอจะรู้อาจารย์ไปลีดอเร่จะนี่รออากีพงอาหนีมังงอบอยลีเดนี่มาเมนูเชจิมเปียเมเซนจาบานิโอที่มาชีลูโยตันเนปจ่ายเต็มไปเก็บเอาน้าปิโยตั้งเสียจีเลชินีดอมาตั้งเป็นใหญ่เลยเต็มไปเก็บเอากำมาบีที่น้าเอริยามาเสนียเนี่ยว่าดาริโกตันเนปจะแค่นี้ด้านหลังลีมยาอาต้องพิวเรียบจีนาริโกเต็มจ้าปีจ้าบี แต่เนี่ยเป็นแต่เด็กปีนารีโกนี่มองเนี่ยจอซารุกาเต็นจ้าพิจารณาไปเลยเอริวามาเชื่อใจเจ้าสันนิษฐานไหมเจ้าสันนิษฐานกิโรกาชะตัววาวยาเคจารีโดเร่นากริกาเจ้าสันนิษฐานและแคมปีนามามีลีเร่จะมาอากูมีฐานและแคมปีในมาเร่แล้วถ้าผู้ยองเป็นลูซี่จะมาเลยจะมาอากูรูปยันตัวมาสู้ยินดีนากริมีบารีโอควรดังไปเอาและชาบามีแล้วถ้าบีนามาอากูเปียเมสุยจะมาไล่ลุงยาดิว ที่มาจะเน้นเรื่องนี้ไปรอมาอากูขยันนักกูไล่ขยันไหมอากูที่มานี่ไหนมาไม่ละก็ชะตุเนี่ยนี่อะไรไปไอ้ลูกเวนี่ยามาบอกทำไมไม่ที่มาเกี่ยวกับเรื่องปีบีส่วนไม่ว่าเรื่องชีวิตที่ต้องเปลี่ยนอาจจะต้องเปลี่ยนไหมนักเรียนเขาเงียบยังไงเด้จะนี่มานี่มาเดียวช่างบ้ากันเงียบยังจะลาสิส่วนลีเนี่ยตัวยามีส่วนลีจะสอนนักเรียนเล่าทับผู้พิอนี่เด้อันนี้ตีปีบีละตัวมากะเขาเงียบยังไงเด้ทำไมไม่ตัวไม่ว่าเรื่องสิบยังไปรอตีปีขึ้นต้องยาวไห
သဘောကျစွာပြုံးလိုက်တော့တယ်။ဒီလိုတော့လေစာနာထက်သားပဲ။ဟမ်ဘာဖြစ်လို့လဲ။နင်တို့ကတိုက်ခိုက်တဲ့သမားတွေဆိုတော့ဒီเจ้าနည်းကိုစိတ်ဝင်စားအောင်ထင်လို့ပါ။တိုက်ခိုက်တယ်ဆိုတာရန်သူတိုက်ခိုက်တာပဲလေ။ကိုချစ်တဲ့သူတော့ဘာကြောင့်စိတ်ဆင်းရအောင်လုပ်အောင်မလဲ။တထက်ငါဖေးရဲ့ပေါ်ပါလေရောဘယ်မှာလဲ။တင်းထားတယ်။ဘာလို့တင်းထားရလဲ။အင်းနီယာကင်မရာနဲ့တွေ့တော့သူကပြောတယ်လေဒီလိုပေါ်ပါပေးတယ်ဆိုတာမင်းကလေးတွေကသူတို့ရွေးချယ်ထားတဲ့ချစ်သူကိုပေးရလို့ပြောတယ်အဲ့ဒါဟုတ်သလားဟွန်းဘယ်တိမာလဲကင်မရာကတော့သဘောတူတယ်လို့ပြောသွားတယ်လေအဲ့ဒါနင်းသဘောရောဟိနင်းမကဘာမှစပြီးတော့မပြောသေးပဲနဲ့ငါကဘလို့ပြန်ပြောရမှာလဲနင်းသဘောကဘလို့ရှိတယ်လဲငါစိတ်ထဲမှာနင်းနဲ့အစဉ်ပြေပြီးတော့ချစ်သူဘွားရောက်ချင်တာပေါ့အဲ့ဒါငါမျက်တောင်စမ်းစားပေးနိုင်မလားယင်ဒီလိုမေးလိုက်တဲ့အခါမှာအတိပဲမသိမှဆိုလို့အကိုဖြစ်တဲ့သူကပြောပြပေးနေရတာသဘောမပေါက်သေးဘူးလားသဘောပေါက်ပါတယ်ဒါပေမဲ့ကရင်ကရှင်ပြောတဲ့စကားကြားရမှာသိကြမှာပေါ့ဆွေလီယာအနီမောင်မျက်နှာကိုကြည့်ပြီးတော့ပြောလီတော့တယ်ငါနင်းမျက်တောင်လက်ခံပြီးပါတယ်ဒီစကားကြားတာတကယ်ပဲဝမ်းသာပါရဲ့ဟာငါစိတ်ထဲမှာနင်းဆရာပေါ်မှာစိတ်ဝင်စားနေရလို့ထင်နေတာဆရာကိုရိုးရိုးပဲခင်တာပါတထက်နင်းတို့ကအမြင်ပြောင်းပြန်ချောင်းမှာမလားဟုတ်တယ်မိဘတွေစီတစ်ခေါက်တော့ပြင်ရအောင်မယ်လေဒီမှာစူဆောင်းထားတဲ့ရွှေနဲ့ကြောက်မြရနာတွေပြန်ပို့ပေးပြီးပြီဆိုရင်တခါရဲခွင်းနှောင်းခဲ့ပါမယ်။ဘလောက်ကြာမှာလဲ။၃လလလောက်ပေါ့။ငါကတမျောမျောနဲ့ကြံနေခဲ့ရမှာလား။အဲလိုဖြစ်ချင်မှုဆိုရင်နေမလိုက်ခဲ့လေ။ပြီးတော့မှအတူတူပြန်လာကြတာပေါ့မကောင်းဘူးလား။ဒီစကားကြတော့ဆွေလီယာအတော်ကြောင်စဲစားနေပြီးတော့မှပြန်ပြောလေတော့တယ်။ငါမိဘတွေကိုခွင်းနှောင်းပြီးသူတို့ခွင်ပေးမယ်ဆိုရင်တော့မြေပြန့်ထေသားတွေကိုရောက်ဖို့အောင်လိုလိုက်ခဲ့ပါမယ်။ဒီစကားကြတာငါတကယ်ပဲဝမ်းသာပါတယ်ဆွေလီယာ။ငါလည်းနေနဲ့တနာရီတာမခွဲချင်ပါဘူး။ဒါလို့ပြောလိုက်တော့မျက်စောင်းတစ်ချက်ထိုးတော့လေနှက်ခမ်းမှာတော့အပြုံးရည်လေးတွေရှက်တန်းနေလေတယ်။နေမောင်ကသူ့မနာကိုသွားပခုံးကိုဖက်ကဆွဲယူလိုက်ရာအလိုက်ထက်ပါလာတဲ့အတွက်ချစ်သူကိုလေးကိုရှင်ခွင်ထဲကိုထည့်ဖက်ထားလိုက်တော့တယ်။တောင်တန်းပေါ်မှာအမောင်ရည်တွေတန်းစားပြူလာပြီ။ချစ်သူနေရောက်ရင်ထဲမှာတော့ချက်ချင်းမြတ်တာမှဖြစ်ပေါ်လာတဲ့မျောလင်းချက်ရောင်ကြီးတွေကပေါ်စားပြူလာပြီ။အချစ်ရဲ့အာယုံအလေးရောင်လေးသာဖြစ်ပေးတယ်။အာယုံဦးကိုကြော်ပါကနေတဲ့တစ်ခုကိုစားတင်ပြီးတော့မယ်။
တနေ့လုံးတစ်လလုံးတစ်နှစ်လုံးဓမ္မမဟုတ်တစ်တလုံးအချက်နဲ့အလားဆင်ထားတဲ့နေရက်တွေမှာလက်ချင်းတွဲပြီးတော့ခရီးဆက်ရံအတွက်ချက်သူတွေတာဝန်သာဖြစ်ပြီးလက်တွဲမဖြုတ်ရင်အရေးကြီးတာတွေရှိသေးတယ်ချက်ချင်းနဲ့တာကိုတမုတ်ထားခြင်းချက်သူပေါ်မှာသစ္စာရှိခြင်းနားလေခွလွန်နိုင်ခြင်းစားရဲချက်သူတွေဝတ္တရားရှိတဲ့အတိုင်းလိုင်းနာဆောင်ရွက်သွားမယ်ဆိုပါကပျော်ရွှင်စရာပေါ်ကခီလန်ကိုရှောင်း
ကျွန်တော်တို့ရဲ့ပရိသတ်တွေကြားနေတဲ့စိတ်ဝင်စားစေမယ်ဇာလန်းစာဆောင်ကိုထောက်လွှင့်တင်ဆက်ပေးခဲ့တာပါ။နောက်တစ်ခေါက်တွင်မှာဆိုရင်ပရိသတ်တွေကြားနေတဲ့စိတ်ဝင်စားစေမယ်ဇာလန်းကြောင်းရာတွေကိုဆက်လက်ရွေးချယ်ထောက်လွှင့်တင်ဆက်ပေးမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုအားပေးချစ်ခင်ကြပါအောင်လို့ပြောကြရင်ဒီနေ့